အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဝတ္ထုဇညွန်သရုပ်ဖို့ဆွေမင်းဒနုပြူရဲ့ညရစာတွတ်ပြီးမင်းသားကြီးဆိုတဲ့ရုပ်ပြကတ်တုန်းလေးအစဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တွတ်ပြီးထံကိုတကြီးပါစီနဲ့ဆေးဆရာကြီးဦးအီရန်ချန်ရောက်လာတယ်လွမ်းစီဒီဖျားပွဲတော်ကိစ္စတိုင်ပင်ရအောင်ပါဗျာစူစမ်းမအောင်တကြီးဘလို့အစီအစဉ်များရှိလို့လဲဖျားပွဲတော်မှာမနစ်ကလိုပဲပွဲထည့်ခြင်းနဲ့ဆရာတော်ရွာသူရွာသားတွေကလည်းဆန္ဒရှိနေကြတယ်တကြီးနဲ့ရွာသူရွာသားတွေဆန္ဒကမှိုင်းဝေဇက်ဖွဲ့ကိုပြန်ကားချင်ပြီနဲ့တူတယ်အမလီတော်ပါတော့ဆရာတော်ရဲ့တော်ပါတော့မှိုင်းဝေဆိုကြောက်လုံးလို့ပါတရွာလုံးဒူးစလန်တင်းစလန်ပါပဲတကြီးပါစီရဲ့ထိတ်လန့်တကြားပြောဆိုမှုကြောင့်ကျွန်တော်တို့ရှိမိကြပါတယ်ဒါဖြင့်တကြီးတို့ဟာဘလို့အစီအစဉ်များရှိကြပါသလဲကျွန်ုပ်တို့အများဆန္ဒရကျုံလန်းရွာသူရွာသားတွေပါဝင်နေအရက်ပြဆက်ကစီချင်နေဗျာမျိုးဝါဆက်တာငါမင်းဆိုရင်ကုံကြစီကနင်းမှာမဟုတ်ဘူးမိုင်းဝေလို့အလကားကူညီပါမင်းဆိုတဲ့စကြောင့်ကျို့တို့ကျုံလန်းရွာဘလို့ဖိုးဖိုးညံ့ညံ့ကြေခဲ့ရသလဲအဲ့ဒီတာတကားကိုရှုပ်ပြီးကို့ရွာကို့လူနေပဲပျော့ပျော့ရွှင်ရွှင်ဇက်ကစီချင်နေဗျာဘယ်နဲ့လဲဆရာတော်ဇက်ကကျင်တာတော့ဟုတ်ပါပြီဒါပေမဲ့ဇလန်းစတိုင်းမေဒရိုက်တာမင်းသားမင်းသမီးရွေးဖို့။အိုဗျာဟာကျို့တို့ကျုံတိုင်းရွာမှာဒီလိုအရေးချင်းရှိတဲ့လူတွေရှိပါရဲ့ဗျာ။မှန်ပါတယ်ဆရာကြီး။ဒါပေမဲ့မပြောမတီးမတီးမမီးဆိုသလိုလူဝဲချက်တွေထည့်စဉ်းစားရမယ်ဆိုတော့လူအင်အားကတော့စိတ်ကြရွေးနိုင်နေထားအောင်စိုင်းဇက်ပစ္စည်းငှားရရမယ်။ဒါတော့ကြေးရွာအစီဝေးခေါ်ရမှာပေါ့ဗျာ။လောလောဆယ်ဟာကျို့တို့ရွာမှာအထူးထင်ရှားတဲ့ဆရာတို့လိုပုဂ္ဂိုလ်မျိုးကျို့တင်မတိုင်ပင်မကောင်းဘူးလေအဲ့ဒါကြောင့်လာခဲ့တာပါဗျာဒါဆိုရင်လည်းကျွန်တော်အကောင်းဆုံးစဉ်းစားလိုက်ပါမယ်လေလောလောဆယ်ကကျို့တို့ရွာမှာအထူးထင်ရှားတဲ့ဆရာတွတ်လို့ပုဂ္ဂိုလ်မျိုးကျို့တင်မတိုင်ပင်ရကြမှာဆိုလို့လာခဲ့တာပါဗျာဒါဆိုရင်လည်းကျွန်တော်အကောင်းဆုံးစဉ်းစားလိုက်ပါမယ်လေနည်းနည်းလေးမှမြှောက်လို့ကိုမရအောင်တကြီးပါစီနဲ့ဥအီယာချန်တို့ပြန်သွားကြတဲ့အခါကတ်တုတ်ပင်ကျုံလေမင်းသမီးပရုံးစိန်နဲ့ရက်တော်တော်များများနေလာခဲ့တာတော့မင်းသမီးပညာတချို့ရထားရတော့ဇက်သေးဝင်ပါနိုင်ပါရဲ့ရှင်။ဟီးဟုတ်တယ်ဆရာတော်ကျွန်တော်လဲဇက်သမားတွေစီကပညာယူထားတာပါဗျ။အထူးသဖြင့်မင်းသားလူမုံရဲ့အမှုအရာတွေပေါ့။ပြဆက်မင်းသားဖိုက်ကလေးမခံဘူးလား။ဘုတော်ဆရာတော်ရွေးမယ်ဆိုရင်ကောနောက်ကိုင်းရွှေထုပ်ကိုမင်းသမီးရွေးနော်။ကျွန်တော်နဲ့မသေးမြင်ကရည်ချင်စိတ်ကိုမျိုးတိတ်ပြီးနေရတယ်။အေးပါကွာရက်ရွာနဲ့ညှိပြီးမင်းတို့ထိတ်ဆုံးကစဉ်းစားပါမယ်စိတ်ချနေမယ်နော်ရွှေထုံးနဲ့တွေ့ပြီးကရလူများကတော့ကျွန်တော်ပြီးပြောပါပြီဗျာယောဂယောဂကဲပါကွာတော်တော်ကျွန်တော်ဘယ်လိုစီစဉ်ရရင်ကောင်းမလဲလို့စဉ်းစားပြရစီအောင်သူတို့နှစ်ဦးထွက်သွားတဲ့အခါမှာကျွန်တော်ဟာခေါင်းအေးအေးနဲ့စဉ်းစားခန်းဝင်ရတယ်ထို့မှပြီးခဲ့တဲ့နှစ်ကကျုံတိုင်းရွာကိုမှိုင်းရီဝေဇက်ဖွဲ့ရောက်လာပုံကိုပြန်ပြောင်းတည်ရမိပါတော့တယ်စကားဟောင်းကိုပြောရင်အရှက်ရတတ်တယ်။လမ်းကောက်ကိုလိုက်ရင်အချိန်ကုန်ရတတ်တယ်ဆိုတော့စကားပုံလိုပဲ။ရှက်ဖို့ကောင်းတဲ့အတွေ့အကြုံမှတစ်ခုဟာကျွန်တော်ဖို့ရင်မဟုတ်ဘူး။ကြုံတိုင်းတရွာလုံးမှာငွေနဲ့အချိန်နဲ့ဆက်ဝေခဲ့ရဘူးပါလား။တနေ့မှာတော့ငပြူးနောင်ဟာမျိုးမပြန်လာရင်နဲ့စပါလာတယ်။ဦးကြီးကတုတ်ပြီးရဲ့တူလေးမှတ်မိလား။လူမောင်လူမောင်လေး။ဟာမှတ်မိတာပေါ့။ကျွန်တော်တို့တဝင်းခွဲပဲ။သူမိဘတွေဆုံးကလေးကရွာကထွက်သွားတာ10နှစ်လောက်ရှိတော့ပေါ့အခုဒီကောင်မြို့မှာကြီးပွားနေရဲ့ဗျဇက်ဆရာဆိုလားမင်းသားဆိုလားဒီမှာသူ့စာကျွန်တော်လဲငပြူးနောင်ယူလာတဲ့စာဖွင့်ဖန်လိုက်တယ်ဦးလေးတွတ်ပြီခင်ဗျာတူမောင်ယူသေးစွာနားချောင်းကြားအပ်ပါတယ်ယခုတူမောင်ဟာမှိုင်းဝေဇက်ဖွဲ့ကြီးရဲ့ဇက်ဆရာစာရေးဆရာဒရိုက်တာပြဇက်မင်းသားဖြစ်နေပါပြီတို့ပါ၍မွေးစာတီကျုံတိုင်းရွာကလေးကိုကူညီခြင်းလို့ရွာရဲ့လွမ်းစီဒီဖျားပွဲမှာကျွန်ုပ်ရဲ့ဇက်ကိုအဖိုးအခါငွေကြေးမလိုပဲလာရောက်ကပြဖြောပြလိုပါတယ်ဦးလေးတို့ပြီတော့အနေနဲ့ရုံဆောင်ပြီးစင်းတဲ့ဇက်သူဇက်သားတွေကိုကျွေးမွေးရံသာဖြစ်ပါတယ်ရွာနဲ့ညှိနှိုင်းပေးပါကပြီးစီချင်ပါတယ်ဇက်ကိုအကြောင်းပြန်ပါရန်တူတော်မောင်လူမောင်ကျွန်ုပ်ကစာဖတ်ပြီးရနဲ့ဝမ်းသာလှိုက်လဲခြင်းများစွာဖြစ်ရပါတယ်။မင်းဘယ်တော့မြို့သွားမှလဲပြူနာ
တပတ်ခါခရမ်းကျန်သည်သွားဖို့ရမယ်ဦးကြီးတို့ပေအေးဟုတ်ပြီဒါဆိုရင်မနေ့ကညကျွန်ုပ်စီကိုလာခဲ့အောင်ကျွန်ုပ်အကြောင်းပြန်လိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်ုပ်ရဲ့ဝမ်းတာခြင်းပီတိဓာတ်ကိုကူးဆက်စီရန်အတွက်မသိမြင်ကိုလှမ်းခုံမိတယ်သိမြင်သိမြင်တော့ကတော့ပြီအတက်မှရှုနိုင်သိရလားစတိုက်ခေါ်နေရပါတော့အေးလာစမ်းမောင်ဟာဒီမှာအရေးကြီးတဲ့စာတစ်စောင်ရှောက်လာလို့မထိတ်တာမလန့်တာတော့ဘာလဲတတော်ဥပဒေနဲ့ညှိတဲ့တားကောင်တွေကိစ္စခေါ်ပြောဖို့စာလိုက်ရင်မင်းတို့မိမာတွေကတဲစကားရှိတကူกว่าငါတို့လူမုံရဲ့စာပါ။အော်လူမုံလားလူမုံရွာကထွက်သွားတာကြပေါ့ဘာလဲမိမာရရလားကောင်းပါလိတော့လူဆိုတာတီးချိန်တန်တိပွင့်ချိန်တန်ပွင့်ကျွန်ုပ်ပြောစကားကိုစောင်းအောင်နားမထောင်မဲ့သူထင်ရဇွတ်တင်နေတဲ့မသိမြင်ကျွန်တော်စိတ်မရှိနိုင်တော့ဘူး။တော်စမ်းဟဲ့တောက်ပလုတ်တော့အော်တော့ပါလေကျုပ်ကိုစိန်ခေါ်ချင်နေပေါ့လေတင်းမြင်ရခွန်ထုတ်ပြန်တန်ကငယူသေးထောင်းနေဘိုက်ကလေးပါအပြင်ထွက်လာစေပြီကျွန်ုပ်ရဲ့ဒေါသသွေးတွေပါစူပွက်လာစေတယ်ကျွန်ုပ်ကရက်ရွာကောင်းကျိုးကိစ္စကိုပြောဘူးကွာဟိုက်အော်ကျုပ်ကလေတော့တူအကျိုးကိစ္စပြောတာပဲမဟုတ်လားကတ်တော့ပေးကဲပါဗျာတော်ကြပါတော့မင်းစလုံးကအကျိုးကိစ္စပြောနေကြတာပဲဟာဟိုကလေရက်ရွာအကျိုးဒီကလေတူအကျိုးတော်ပါတော့ဘိုက်ကလေးအားအားလုံးအကျိုးတွေဖြစ်ကုန်တော့မှာပဲကို့တို့လူမုံအကြောင်းပြောမလို့ဟာတီးမြင်ကကြိုကြိုပြောနေလို့ကွာဟာလူမုံစီရစာဟုတ်လားကျွန်တော်တကယ်ချင်းမတွေ့ရတာကြာပြီဘာရီရေးလိုက်လဲဆရာတော့ဒီလုံးကွာဘိုက်ကလေးရလူမုံကမှိုင်းရီဝေးဆိုတဲ့ဇက်ဖွဲ့ကြီးမှာဇက်စရာဒရိုက်တာမင်းသားတဲ့တို့တူဆိုတော့တို့လိုပဲတိတ်တော်မှာပေါ့နော်တီးမြင်ရဲ့အငော့တူငော့လိုက်တဲ့စကားကခံပြင်းပွေကောင်းပေမဲ့လူရင်းပြောင်းပါဆိုလို့ကျွန်ုပ်သိချင်းခံလိုက်ရပါတယ်ဒီကောင်တော်တော်ကြိုးစားခဲ့တာ哦ကို့ရွာသားတယောက်အနေနဲ့ဂုဏ်ယူစရာပဲဗျာရော့တီဆောင်ဖက်ကြည့်တို့ရွာရဲ့လွမ်းစီတွေဖျားပွဲမှာသူ့ဆက်အလကားလာကပေးမနေကွာငွေပေးဖို့မလို့ရွာကိုဂုဏ်ပြုတဲ့အနေနဲ့ပေါ့ဘိုက်ကလေးကစာရွက်ကိုဂုဏ်ယူစွာနဲ့ဖတ်နေတယ်ဖျားပွဲကရက်20လောက်လူသေးတယ်ဆရာတော်ဘလို့စီစံမှာလဲတကြီးပါစီနဲ့တိုင်မရအောင်ပဲကွာဇက်သူဇက်သားတွေကိုတော့ရွာတက်နိုင်တဲ့အိမ်တွေကနေလူခွဲတန်းချပြီးတော့ကျွေးမွေးရမှာပဲမသိမြင်ကတုံရင်စောင်းနဲ့မိတယ်ဒါဖြင့်မင်းသားမင်းသမီးတွေကိုအနီးကပ်မြင်ဖို့ရတော့မှာပေါ့နော်ကိုကွတ်တော့ဒါပေါ့ဟာအနီးကပ်တောင်မဟုတ်ဘူးအဲ့ဒီဇက်တစ်ဖွဲ့လုံးကျွန်ုပ်တို့အိမ်မှာအရင်တဲကြမယ်နောက်မှရက်ရွာအိမ်တွေကိုလူခွဲတန်းချမှာကဲဟဲ့ကျွန်တော်တကြီးပါစီအိမ်ကိုသွားလိုက်အောင်မယ်တကြီးပါစီနဲ့ဆွေးနွေးတိုင်ပင်ပြီးတကလားတကြီးပါစီကအရေးပေါ်မောင်းထုတ်ပြီးတော့ရွာလူတို့ကိုစင့်ခေါ်လိုက်တယ်။အရေးတောင်းရေးတကြီးမောင်းပြို့တကြီးမောင်းဘာများအရေးပေါ်ပြန်ပြီလဲမသိဘူးဒီမှာထမင်းစားအောင်ဖျောက်အောင်မစားရဟုတ်ကိုရင်သားခင်ရှင်အိမ်သားတက်တာမပြီးတော့ဘူးလားကြားတယ်မဟုတ်လားမောင်းထုတ်တယ်ဒီတကြီးကလည်းတမျိုးဖျောက်တော့မဖျောက်မှုဟဲ့ဒီလိုနဲ့ကြုံတိုင်းရွာသားတွေစုယုံရောက်ရှိလာကြပါတယ်စကားမဆမီတကြီးပါစီကထုံးစံအတိုင်းရေတခွက်တောက်မယ်ဟန့်ပြန်ပါတယ်။မြန်ဆန်စီရင်ကျွန်ုပ်ကရေတခွက်ခတ်ပြလိုက်တယ်။တကြီးရေခမရတို့သိကြတဲ့အတိုင်းဟော်ရီကျုံတိုင်းရွာရဲ့လူကြီးတဦးဖြစ်တဲ့ညံရစာတွတ်ပီစီကိုမြို့ဝါစားတဆောင်ရောက်ရှိလာပါတယ်။ပရိသတ်တွေကမျှော်လင့်တကြီးနားဆိုင်နေကြတယ်။ခမရတို့သိကြမှာပေါ့။ဆရာတွတ်ပီရဲ့ညမဝမ်းခွဲမတ်သည်ပုံကိုစုံသွားတာစိတ်နဲ့တောင်းရှိနေပြီပဲ။သိပါရဲ့တကြီးအဲ့ဒီမသိမုံရဲ့သားလူမုံကိုရောမှတ်မိကြရဲ့လားတဲပေရှိတဲ့တကြီးပဲလူရင်ကိုမရောက်တော့ဘူးလူပုတလောင်လေးရှိတဲ့မိချောင်သားမှတ်မိပါရဲ့တကြီးမကြီးပွားမချမ်းသာရင်ကြုံတိုင်းရွာကိုမပြန်ဘူးလို့ကြုံဝါခဲ့တဲ့လူမုံသူအခုထိပေါက်လို့လားခမလူမုံထိပေါက်တာတရွာလုံးဝမ်းတာခြင်းမှဝမ်းတာမယ်အခုကိစ္စတရွာလုံးဝမ်းတာဂုဏ်ယူဖွဲ့ရဖျက်ပေတယ်တကြီးပါစီကအရေးကြီးသောအပိုင်းရောက်တော့ချွဲကပ်ခြင်းရှိပေရကျွန်ုပ်ရှင်အသင့်ယူပေးလိုက်ပါတယ်။ဟွန်းနှစ်ခါရှိပေ။လူမုံရဲ့ဇက်ဖွဲ့ကြီးဟာကျွန်ုပ်တို့ရဲ့ရွာလွမ်းစီတွေဖျားပွဲမှာငွေချင်းမပါပဲလာရောက်ကူညီဖို့ဟောရီယာဆရာတွတ်နဲ့ကျုပ်စီကိုအကြောင်းကြားပါတယ်။မှိုင်းရီဝေဇက်ဖွဲ့ကြီးရဲ့ကွာကြားဖို့တွေကြည့်တော့မကြည့်ဘူး။မင်းသမီးတွေဟာချောရင်လာရင်အော်ကြားဘူးတယ်မကြည့်ဘူးဆိုမှဗျာတိတ်ကြပါနားထောင်ကြပါကျုပ်ပြောချင်တာကအဲ့ဒီဇက်ပိုင်ရှင်ဟာကျုပ်တို့ဂျုံတိုင်းရွာသားလူမုံဖြစ်နေတယ်လို့အ
အဲ့ဒီဆက်ရဲ့စာရေးဆရာဒါရိုက်တာပြန့်စံမင်းသားဟာလေလူမုန်းပဲဖြစ်နေတယ်။ဒါကြောင့်သူ့ရဲ့ဇာတိရွာကိုအကျိုးပြုချင်လို့ကပြချင်းမတဲ့ခမည်းတော်သဘောတူကြရဲ့လား။တူပါရဲ့တူပါရဲ့။ဖယားပွဲမှာဇက်ကောင်းကောင်းကြည့်ရပြီဟဲ့။ဖယားပွဲတော့အရန်ကိုစီကားမှာပဲဟဲ့။တိတ်ကြပါနားထောင်ကြပါ။အခုအရေးကြီးတဲ့အပိုင်းရောက်လာပါပြီ။ဟင်?ရေလဲခတ်မပေးတော့။ကျွန်တော်လည်းအမြင်ကလာလို့ရေခတ်မပေးတော့ရ။ဘာစီလဲသူ့ဘာသာသူသွားတောက်ရရှာတယ်။မဟိဝေဇက်ခွဲကိုကျုပ်တို့ကြည့်ရကမွေမပေးရပါမယ့်ထွေးမွေးဖို့တော့တောင်းယူရလိမ့်မယ်တိန်စီအလှည့်ကြပေါ့တိန်ကို2ယောက်3ယောက်စသဖြင့်ဇက်ဖွဲ့သားတွေထွေးမွေးရမယ်စိတ်ကြပါတကြီးကျုပ်တို့ဂျုံတိုင်းယူသားတွေဟာတရားတရားမှာထက်တန်ပြီးသားပါထိုချိန်ကဗဟုသုတပြည့်စုံတဲ့ကျောင်းစရာလေးကိုကျင့်နိုင်ပါလေကျောင်းပိတ်ထားလို့မြို့ပြန်သွားတဲ့အချိန်ဖြစ်တော့ကျွန်ုပ်တို့အဖို့မိမိမကျွမ်းကျင်တဲ့အလုပ်ကိုလောက်ကန်ကြမှာမို့မတိတဲ့အသည့်ကိုစားမိလို့မူးတက်တယ်လို့မတိတဲ့လမ်းကိုရှောက်တယ်လို့လမ်းမရောက်ခဲ့ရခြင်းကိုနောက်အခါမှသိရပါတော့တယ်ကျတို့ရွာကိုကျေးဇူးပြုသူကိုကျေးဇူးပြန်ပြုကြပါစေတနာဆိုတာထားတယ်ရင်တန်ဖို့ရှိပါတယ်ဒီတော့မှားရွေဇက်ဖွဲ့လိုက်ရင်အဲဝိမကြည့်ရမျိုးမဖြစ်ပါစေနဲ့လို့ကြုံမှကြားပါတယ်ဇက်ကုံဆောက်ဖို့အစီအစဉ်ကိုတော့နှီးမထက်ညွှန်ကြားပါမယ်ဖျားပွဲတော်မှာဇက်ကြီးတစ်ဖွဲ့လာကမောင်းသိကြလို့ရွာသားတွေကပျော်ရွှင်စွာနဲ့အိမ်ကိုပြန်ကုန်ကြပါတယ်။တချို့လဲစမ်းလက်မျှော်မှန်းကုန်ကြတယ်။အထွေထွေပဲ။ဖယားပွဲတော်မှာအိမ်ကဟာမကြီးကိုဈေးရောက်ခိုင်းရမယ်။မင်းကဘာလုပ်?မင်းသမီးတွေနဲ့မိတ်ဆက်မယ်။အဝတ်လဲတဲ့ခါထရံပေါက်နာကိုမယောင်မလေကပ်ပြီးတော့လိလာရမယ်။နောက်တနေ့မနက်မှာခရမ်းကျင်သည်တောင်းနေကိုလဲအပြည့်တင်ထားတဲ့လဲတစီကျွန်တော်အိမ်ရှိမှလာရက်တယ်။လဲပေါ်မှာဆင်းလာသူကကိုရင်ငပြူးနောင်မင်း။သူမြို့တက်မယ်။ဦးကြီးကတော့ပြီအစင်သိမလားအေးပါကွာထိုင်ပါအောင်အဖန်ကြီးလေးတောက်ပါအောင်ဆက်သားလေးမီးစားကွယ်ငပြူးနောင်မင်းကတို့ရွာအတွက်မင်္ဂလာသတင်းယူလာတဲ့လူမို့ထိုက်ထိုက်တန်တန်အိတ်ခံရတာဒီလိုလည်းမဟုတ်ပါဘူးအရေးမြင်ရငပြူးနောင်ကိုသေးမြင်အိတ်ခံနေစဉ်ကျွန်ုပ်ကကျွန်ုပ်ရေးထားတဲ့စာကိုတစ်ခေါက်ပြန်ဖတ်တယ်တူမောင်လူမောင်ကျွန်ုပ်တို့ပြီအကြောင်းပြန်အပ်ပါသေးတူမောင်ကူညီမဲ့အကြောင်းကိုတကြီးပါစီမှာအစတရွာလုံးဝမ်းတာအားရလက်ခံကြပါရယ်ဒါကြောင့်တူမောင်တို့ရဲ့မှားဤဝေဇက်ဖွဲ့ကြီးကိုတပေါင်းလားပြည့်မတိုင်မီ3ရက်အလိုမှာဂျုံတိုင်းရွာကိုရောက်ရှိစေချင်ပါရယ်ဒါမှသာ14ရက်15ရက်လားပြည့်နဲ့လားပြည့်ကျော်တရက်စွစုပေါင်း3ညတိတိဇက်ကနိုင်ပါလိမ့်မယ်ကျိုးစုလေးရဲ့ပုံမြန်ရစာတွတ်ပေးတခြားဘာမှအောင်မလဲဦးချစ်တော့မင်းလဲသိတဲ့အတိုင်းပဲတရွာလုံးကကျိုးစုနေတယ်ဆိုတာပြောပြလိုက်ပါကွာဟုတ်ကလားတပတ်ကညနေနရိုင်းသွင်းချိန်လောက်ဆိုရင်ကျွန်တော်ပြန်ရောက်ပါပြီ။သွားပြီပြို့ကိုပိုက်ကလေးရောဘာမှအောင်မလဲ။လူမုံတည်င်းကြားရလို့ဝမ်းသာတယ်လို့ဒုတငယ်ချင်းတွေအမြန်ဆုံးပြန်ဆောင်ဖို့စောင့်နေတဲ့အကြောင်းပေါ့ဗျာ။အေးအေးပြောလိုက်မဟဲ့။နောက်တနေ့မှကျွန်တော်နဲ့ဘိုက်ကလေးတို့ထုံးစံတိုင်းရိုးမတော်တွင်ကိုထွက်ခဲ့ကြရ။တွေ့သမျှလူတွေကမှားဤဝေဇက်အကြောင်းသာစူးစမ်းကြတယ်။ဆရာတော့ဇက်မင်းသမီးကတိတ်ချောဆိုဗျာ။လူရှင်တော်ရီကလည်းတအားရေရတယ်ဆိုဟုတ်လား။ကျွန်တော်လည်းမကြည့်ဘူးလေ။ဆရာတော်ကလည်းကို့တူဆက်ပဲ။တည်င်းပလင်းလေးတော့ကြားမှာပေါ့ပြောဆက်မှာအောင်။တဲခက်တကူ။ကျွန်တော်တူပေမဲ့ကွဲကွာနေတာ10နှစ်လောက်ရှိပြီဟ။ကျွန်တော်တို့ရွာတော့မှားဤဝေကိုတိတ်စိတ်ဝင်စားနေပြီဟဲ့။ဟုတ်ပါဟုတ်ပါ။ဟုတ်တယ်ဆရာတော်။တို့ကလည်းဇက်ကိုစိတ်ဝင်စားသလို့ကျွန်တော်တို့ကလည်းတားကောင်များများရအောင်ရှာရလိမ့်မယ်ဗျ။အေး?ဇက်စိတ်ဝင်စားနေတားကောင်များများရှာတာဘာပတ်သက်နေလို့လဲကွာ။ဘိုက်ကလေးကကျွန်ုပ်လိုပဲမရှိတဲ့မုန်းစိမ်မွေးကိုတက်တက်ရောင်ရောင်ပြုတ်ပြီးဇက်ဖွဲ့ရောက်တဲ့အခါရိတ်ခါပြေဆုံးနေဖို့လိုတယ်။သူတို့ရောက်လာရင်ကျွန်တော်တို့အမဲပြက်ထွက်ဖို့မလွယ်တော့ဘူး။အလုံးရှုပ်တော့မယ်။အချင်းကရမှာမဟုတ်ဘူး။အဓိကဒီဇက်မှာလူမုံပြီးရင်ဆရာတို့ကအခင်ရမဟုတ်လားဗျ။တော်ရယ်ကွာတပည့်ကြီး။တွပီတပည့်ကောင်ပီးတာပါပဲ။ချီးကျူးတာတော့အမှတ်ကယူသေးတယ်။ဒီနေ့ဖို့တော့ကျွန်တော်တို့ကံကောင်းလှပါရယ်။ရေစင်းတောက်တဲ့ခြေတကောင်ကိုရှားရှိလိုက်ချင်းကြောင့်ပဲတနေ့တကောင်နှုံးဆိုရင်တပောင်းပွဲတော်မတိုင်ခင်အကောင်20ပြနော်ဆရာတော့ကျွန်တော်ကလည်းအခုတလောတိတ်လက်ရနေတာဟိုဒီပေကြီးကနည်းနည်းလေးမှအပြောမခံဘူးခါတိုင်းကြည်ကုံခဲ့တာတော့ထိတ်မတွက်ဘူးဒီလိုနဲ့ကျွန်တော်မြန်ရစာတွက်ပေနေတပည့်ကျော်ဘိုက်ကလေးတို့ကရွာကိုဝင်ကျွမ်းစွာနဲ့ပြန်ခဲ့တယ်အိမ်ရှိမှာရွာသူရွာသားတွေဝိုင်းနေကြလို့အသေးချာကြည့်မိရဇက်ပစ္စည်းများတင်ထားတဲ့ကားကြီးနှစ်စင်းကို
ဝိုင်းကြည့်နေကြောင်းသိရတယ်။ဟာဖိုက်ကလေးရဲ့အင်းရှိမှဘာတွေဖြစ်ကုန်ပြီလဲဟာ။ဇက်ဖွဲ့ကားတွေရောက်နေပြီဆရာတို့ရဲ့။ဟေးမိုင်းအီဝေကလာဖို့ရက်20လောက်လိုသေးတဲ့ဟာအိုကျွန်တော်တို့မြင်တော့ရွာသားတွေအားရဝမ်းသား။ဟာဆရာတို့တို့အမေးရလာနဲ့ဇက်ဖွဲ့တွေရောက်လာတာအတော်ပဲပြော။ဟိုက်တခုခုတော့မှားနေပြီထင်တယ်။ကာနစီဘေးမှာပျက်စီးတွေချရဲ့ညွှန်ကြားနေတဲ့လူမုံကကျွန်တော်ကိုလှမ်းခေါ်တယ်။မသိမင်တဲ့ဘိုက်ကလေးကအမေးကိုဆက်သေးသွားတယ်။ကဲလာစမ်းမအောင်လူမုံရ။မင်းစီငပြူးနာအောင်မလာအောင်လား။လာရလေ။ဦးလေးတို့သူလာပြောလို့ကျွန်တော်ချက်ချင်းကားငါးပြီးထွက်လာတာဗျ။ငပြူးနာအောင်မင်းကိုစာမပေးဘူးလား။အဲ့ဒီစာမှာဘယ်နေ့မှရွာအောင်လာပါဆိုတာပါတယ်။ဟင်း၊ तू မပေးဘူး။တရွာလုံးကကြုံနေတဲ့အမြန်ဆုံးလာပါဆိုလို့ကျွန်တော်လိုက်လာတာဗျဘယ်မလဲဒီငပြူးနာသူသူမိုးချုံမှရွာရောက်လိမ့်မယ်ထင်တယ်လင်းနဲ့လာနေရတာ哦ကျွန်တော်ဟာငပြူးနာကိုဒေါသထွက်စွာစောင့်မြော်ရင်မိမိတို့ရဲ့ဇက်ဖွဲ့ကိုရပ်ပေါင်း20ကျော်မြောက်ကြေးရွာကကျွေးမွေးရတော့မှာကိုပူပန်မှုများစွာရှိနေရပါတယ်ဒါပေမဲ့ကျွန်တော်ဟာရွာဇက်ပွဲနဲ့ပတ်သက်ပြီးတောင်းယူထားရသူဖြစ်တော့ပူပန်မှုကမပြတာပါဘူးအေးလေဒါဆိုရင်လည်းမင်းတို့စက်ပစ္စည်းတွေနေရာချကြဟဲ့ဟွငပြူးနောင်တော့ဒင်းတော့လားလာပါစေရောလဲခလောက်တန်ကြားရတယ်ပြောငပြူးနောင်ပြန်လာပြီဆရာတော့ဟုတ်ပါတယ်ခလောက်ကလေးဒူဒူတနောင်နဲ့ငပြူးနောင်ပြန်လာချေပြီကိုရင်ပြူးနောင်ခမရောက်ဆရာတော့ညှော်နေတယ်ပြောလူတဦးကပြေးပြောထားလို့ငပြူးနောင်ကျွန်တော်အိမ်ရှိလှည့်ရင်းလိုက်တယ်ဟေးငပြူးနောင်မိဘဖြစ်လို့စာအောင်လူမအောင်မပေးရလဲဟင်အေးဟိုဟိုကျွန်တော်စာပြောက်ပြောက်ကောင်းကွာလှုပ်လိုက်ဟလှုပ်လိုက်ဟကျွန်တော်ဟာမိမိတို့ရဲ့ဂုံတိတ်ခါအရာ၎င်းမိမိရဲ့ဂုံတိတ်ခါအရာ၎င်းရွာရဲ့စိတ်ဝင်စားမှုကြောင့်၎င်းဒေါသကိုချိုးနေကတွားတွားတကြီးပါစီစီကိုဇက်ဖွဲ့တော့စောစောစီစီရောက်နေပြီကျွန်တော်လာခဲ့မယ်လို့ကြိုးပြောထားလိုက်လောကမှာစာမတက်သူနဲ့မိတက်သူဟာအညံ့ဖျင်းဆုံးပင်ဒီနေ့ကံမကောင်းပါလားကျွန်တော်လဲဒေါသတွေမျိုးတိတ်ခါတကြီးပါစီအိမ်ကိုထွက်ခွာရန်အပြင်ဦးဦးလေးတော့နေနေပါအောင်ဟင်ဘာများတော့ကားကရှင်းပေးပါအောင်ပစ္စည်းတွေကချပေးပေးဟေးကားကဟုတ်လားမင်းဘာသာမင်းရှင်းရမှာမဟုတ်ဘူးလားကွာကျွန်တော်တို့ကရွာကိုအခမဲ့လာပြီးကုညီတာမို့လားကားကတော့ဦးလေးတို့ကကြားခံရပါမယ်ထုံးစံအတိုင်းပဲနော်မျက်နှာငငယ်နဲ့တင်ပြလာတဲ့လူမုံစကားကစီလျော်လို့ကျွန်တော်စိတ်ကိုရှုံလိုက်တယ်ထားပါတော့ထားပါတော့ဘယ်လောက်ပေးရမှာတော့မများပါတော့တစ်စီးတစ်ထောင်နှစ်စီးမှ2000နဲ့ပါဟေးဟေးမနေနဲ့ဦးလေဒါအတိကားရင်မို့ဈေးတက်တက်တားနဲ့လိုက်ကူညီတာတခြားကားဆိုရင်ဒဇီကို1500ကျမှာကျွန်တော်လည်းချစ်သီးတန်းရှာသလိုပြောင်နေတဲ့ကတုံးကသာတပြင်းပြင်းကုန်နေမိတယ်ကျွန်တော်တနည်းလုံးအမဲလိုက်ပြီးစူဆောင်းလာတော့အတလောက်ငွေစီမရပါဘူးကွယ်ကျွန်တော်မှမရှိဘူးမောင်လူမုံရဲ့ဦးလေးတို့ကလည်းဗျာအခုဦးလေးတကြီးစီသွားမှာမဟုတ်လားအကျိုးချောင်းတင်ပြပြီးရွာအနေနဲ့ငွေစုလိုက်ရင်ဘာခံမှာလဲကျွန်တော်ကဦးလေးကိုစိုက်ခိုင်းနိုင်မှာမဟုတ်တာအေးလေငါဖြည့်ရှင်းလို့ရတဲ့ကိစ္စမှာမဟုတ်တာမဖြစ်ဖြစ်အောင်လုပ်ရမှာပေါ့မင်းကားသမားတွေခဏနာပြီးတော့စောင့်ခိုင်းပေါ့ဟုတ်လားတကြီးပါစီကိုအခန့်တင့်မင်းတွေ့ရတယ်ဇက်ကားတွေရောက်နေတယ်လို့တင်းကြရတယ်ဆရာတော့တပေါင်းလာတယ်တော့မရောက်သေးဘူးဘလို့ဖြစ်ကုန်တာလဲပြောပဲမပြောချင်တော့ပါဘူးဗျာကျွန်တော်လည်းစိတ်သက်သာစွာငပြူးနောင်ကိုစာပေးလိုက်ရမှာအစပြုပြီးတကြီးပါစီကိုဇက်ချောင်းပြန်လန်ရှင်းပြရတယ်။အဲ့ဒါဆိုရင်ဇက်ဖွဲ့ကြီးကိုပြန်လွတ်လိုက်ရင်ကောင်းမလားဆရာတော့။တို့ဒီရောင်လာတဲ့ကားက2000ပေးရမယ်လေဗျာ။ပြန်လွတ်ရင်2000ထပ်ပေးနေအောင်မယ်။ပြီးတော့လူမွေးအရာကိုယ့်ရောင်ကိုတကူးတကာလာပြီးမှပြန်ပါလို့နှိမ့်ရရင်ဘယ်ကောင်းမှာမလဲ။ဒီတော့ကားက2000ပဲစုပေါင်းရှင်းပြီးဇက်သမားတွေကိုခွဲတန်းချကျွေးဖို့မောင်းတိပြီးတော့တကြီးရဲ့လုတ်ပြန်ပြီးတကြီးလေထုံးစံအတိုင်းမောင်းထို့လူစုပြင်ရပါတယ်။ဇက်ဖွဲ့ရောက်နေတယ်ဆိုတော့ဇက်သူဇက်သားတွေကိုကိုအိမ်ခေါ်ကြည့်ရမယ့်ကိစ္စဖြစ်မှာပေါ့တော့ကျုပ်တို့မင်းသားလှလှလေးတွေအိမ်မော်တင်ပြီးတော့ကြွေးကြံပါတယ်တော့ကျွန်တော်ကတော့ရင်းသမားလေးတွေဘလောက်ရှိရှိအိမ်ခေါ်ပြီးတော့တီးတက်ပြုစုကြတာဗျနေ့လိုလူပြိုကြီးအိမ်ကိုဘယ်ပြိုဟာလာတဲမှလေးဟဲ့စောတက်မှမျက်နှာရှုံသွားတယ်ကဲကဲလူဆောင်ပြီးဆိုရင်တော့ကျွန်ုပ်တို့ကြီးရွာရဲ့အရေးကြီးဆုံးစကားကိုပြောရလိမ့်မယ်။ဘယ်တော့ငါမှအရေးမကြီးဘူးဆိုတာမရှိဘူးဟွန်။တို့တို့ရွာဖျားဖွဲ့ကိုကုညီဖို့လာတဲ့ဇက်ဖွဲ့နမရမှိုင်းရီဝေပါ။အေးမှိုင်းရီဝေဇက်ဖွဲ့ကအခုဆိုရင်ရွာကိုရောက်နေပါပြီ။အေကနဒီရွာမှာဇက်ပါတိုက်မယ်ထင်နေပြော
စက်တိုင်းမတိုက်တော့မသိဘူး။ငပြူးနာကိုတွတ်ပြာစပေးလိုက်တယ်။ဘယ်ရက်လာရမယ်ဆိုတာအတိအကျပါတယ်။ဒါပေမဲ့ငပြူးနာကစပြောက်ပြီးချက်ချင်းလာရမယ်ခေါ်ခဲ့တဲ့အတွက်ကျုပ်တို့ရွာမှာတာဝန်ရှိလာပြီ။ဒီမှာလူပြိုကြီးစောတက်မောင်ကကြပြကြရဝင်ပြောတယ်။လွယ်ပါတဲ့တကြီးအဲ့ဒါလို့ဆိုရင်ငပြူးနာအိမ်မှာဇက်တပွဲလုံးဧကန်ခိုင်းပေါ့။ဒီလိုလေးပဲဟုတ်ပါမလဲလူပြိုကြီးရဲ့။မတော်တဆမှားတာပဲဥစ္စာ။ဒီတော့ကျုပ်တို့အနေနဲ့ဇက်ဖွဲ့ကိုပြန်လွှတ်ရင်အချိန်မီသေးတယ်။ရက်က20ကျော်လောက်လူသေးတယ်လေ။သူတို့ပြန်ခိုင်းတော့ရတယ်။ခင်ဗျားတို့စံနာကိုပြောကြပါ။တကြီးပါစီဟာသူ့အတွက်အပြည့်ကင်းအောင်စကားစာနေလို့ကျွန်ုပ်တို့လည်းမနေတာပါဘူး။တကြီးကျုပ်စကားနည်းနည်းပြောပါရစေ။ပြောပါစရာတော့ပြောပါပြောပါ။ကျွန်တော်လည်းရွာသူရွာသားတွေကိုအကဲခတ်ရင်အဟမ်းလိုက်တယ်။အားလုံးကကျွန်ုပ်ဘောစိတ်ဝင်တစားရှိနေကြတာကိုတွေ့ရချိန်မှာစကားအဆပြုလိုက်တယ်။ကျွန်ုပ်အနေနဲ့ဂျုံတိုင်းရွာသူရွာသားတွေကိုအလွန်အမင်းအားနာလာပါတယ်။အခုကိစ္စရွာအတွက်အကျိုးဆောင်ရင်မှားခဲ့တဲ့စေတနာအမှားဖြစ်ပါတယ်။ဒါကြောင့်မို့ငပြူးနာအောင်လည်းအပြစ်မတင်မဲ့ခွင့်လွှတ်ကြပါလို့ကျွန်ုပ်တောင်းပန်ပါရစေ။ပြီးတော့ကျွန်ုပ်တို့ရွာကိုအဲဝတ်မချေပေါ်တဲ့ရွာအဖြစ်အထင်မြင်သေးမခံရအောင်လက်ရှိစားဖွယ်ကိုခွဲတဲ့အရာဒါမှမဟုတ်စေတနာရကိုမိသားစုလိုမညှို့မညင်ပြုစုကြစေချင်ပါတယ်ခင်ဗျာ။စီအတိုရဲ့သဘောထားကိုလေးစားပါရယ်။နောက်တစ်ခုကလောလောဆယ်ကားကငွေရ2000ကျနေပါရယ်။ကျွန်ုပ်အနေနဲ့စိုက်ပွေးဖို့ကလည်းငွေရမတက်နိုင်ပါဘူး။ဒါကြောင့်တို့ကျုံတိုင်းရွာလာရတဲ့ဇယိတ်ကိုလည်းရွာကစိုက်ခံပေးဖို့နှိုးဆော်အပ်ပါရယ်ခင်ဗျာ။ကျွန်ုပ်ပြောပြီးတော့ထိုင်ချလိုက်တာနဲ့ဝေဖန်တဲ့တွေကြွက်စီကြွက်စီထွက်ပေါ်လာရပါရယ်။ဇက်ဖွဲ့ကြီးတစ်ဖွဲ့လုံးကိုညီသူတွေကဒီဘာမဟုတ်တဲ့ကားကကြမှာပြန်တောင်းနေရသလားဗျ။ကဲကဲစင်ပြောင်ကြီးအမိကြမတဲ့မဖြစ်ပါစေနဲ့လူတဲ့ငွေကိုရှာရမှာပေါ့ကျုပ်တို့ရွာမျက်နှာအပြက်မခံနိုင်ဘူးဒီလိုနဲ့တကြီးပါစီကခွဲတန်းချပေးတယ်ခွဲတန်းအရလူခွဲဝေမယူနိုင်သူတိန်ကိုငွေ50လူခွဲဝေကျွေးသူမထက်မဝင်ရအင်ဂျင်ရခွဲတန်းချပြီးငွေ2000ကျွန်တော်ယူပြီးပြန်လာခဲ့တယ်ခွဲရမှာတော့ချိန်ဆနေကြပါသလားဒီနေ့ကံမကောင်းပါလားလူမောင်ကသူ့ဆက်အဖွဲ့သားတွေနဲ့ကျွန်တော်ကိုမိတ်ဆက်ပေးပါတယ်ဟုတ်လားကကျွန်တော်ခဏခဏပြောမှုတဲ့ကျွန်တော်ဦးလေးတော်တို့မုတ်ဆိုးကြီးမြန်ရစာတက်ပြီ။ तू ကကျွန်တော်တငယ်ချင်းဘိုက်ကလေး။ဒါကမြန်ရစာကတော်တော်သေးမြင်။မြမပြည်တလောဖိတ်ဖိတ်တော်ကြော်ချလာတဲ့မုတ်ဆိုးကြော်ကြီးမြန်ရစာတက်ပြီနဲ့တီကျွမ်းရတာခုံယူပါရယ်။ကဲမောင်လူမောင်ရမင်းဆက်သူဆက်သားတွေနဲ့ကျွန်တော်တို့မိတ်ဆက်ပေးပါအောင်။ဟုတ်လားကပြားဆက်မင်းသမီးကောင်းဆောင်ခင်လင်းလက်အလေးကနောက်ပိုင်းမင်းသမီးကြီးဒေါ်ပရုံးစင်အစွန်ကအော်ပရာမင်းသားကြီးဦးမဟုရစင်ဟောဟူကလူချမ်းမင်းသားဦးမမောင်တိန်ခိုးဒီဘက်ကလူရှင်တော်တိန်မင်းနဲ့နှစ်ကျုပ်သူကရင်းသမခေါင်းဆောင်ညိုပြစင်ဟိုဘက်ကနီကူးမပြီးတော့ဒီရင်ဘိုက်ကလေးကကျွန်တော်အနီးကလေးရတီးတိုးဆိုတာကဆရာတွေ့ရဲ့ဇက်ဆရာကလူမုံဇက်နမေကမှန်းယူဝဲဇက်တပွဲလုံးနမေတွေကလည်းအမောင်တွေအမဲတွေအမိန်တွေကြီးပါလားဗျာကျွန်တော်ဟာရေချင်စိတ်ကိုချုပ်တီးလျက်လူမောင်ဆက်လက်မိတ်ဆက်ပေးတာကိုခေါင်းတညိမ့်ညိမ့်ပြူပါရယ်ဟောရာကရွာသားကြီးဦးစိန်ကတ္တရာနမင်းနဲ့လိုက်ပါဗျာအသားကိုတပိတ်အောင်ထနေရပဲဒါကတော့လက်ထောက်ရွာသားလေးစိန်ဖို့ကဲအနဲ့ရောင်နေရဦးမထွက်တော့ဟိုကပတ်မတီးကိုမဲတူဒီကနှဲစရာကုတဲ့ဦးကျွန်တော်လည်းဘလို့မှမအောင်ဤနိုင်တော့ပဲရှိမောမိတယ်မင်းဆက်ကကတော့မကရသေးဘူးနမေတွေကြားရတာနဲ့ဟိုရှင်မောနေရပါလားလူမောင်အဲလူမောင်ရကျွန်တော်တို့ကညလုတ်သားတွေမဟုတ်လားဦးလေးတို့ရဒါကြောင့်စိတ်ကူးကောင်းကောင်းလေးနဲ့ရွေးထားကြတာပါပေးခါမှာပေးပါအောင်ကွာကျွန်တော်လည်းမျိုးဆက်တတော်များများကိုချိခဲ့ဘူးပါတယ်မင်းတို့ဇက်ဖွဲ့လာကိုထူးထူးခြားခြားမရှိလောက်မှားရွေးလို့ပေးမဲ့အစားအမောင်ကပါလို့ပေးလိုက်ဖို့ကောင်းတယ်လူမောင်တို့လည်းရှက်ရည်ရည်ကြတယ်ပြိုးဆရာတော့ဇက်ဖွဲ့ရဲ့လူခွဲဖို့တကြီးပါစီကလွတ်လိုက်တယ်ပြောအင်းရှိရောက်လာသူတွေကိုကျွန်တော်လှမ်းကြည့်လိုက်ပါတယ်ဆဲအင်ကောင်းကိုပြကြည့်ဦးအေရချက်ကိုစုံးတံမောင်ဇီးတယ်တာတုံးအောင်တို့လူစုဒေါ်ဘုတ်စုံမရှမ်းမနဲ့ဒေါ်ကြီးညူတို့သုံးဝင်စုံးတံမောင်ကကျွန်တော်အနီးကပ်ကလေးတန်နဲ့ဆရာတော့မင်းသမီးနဲ့ရင်းသမားလေးတွေကျွန်တော်ကျွေးမှုပြရစင်အာမဟုတ်မဟုတ်ကွာလူကြားမကောင်းဖြစ်နေပါအောင်ပဲဒီလိုနဲ့ကျွန်တော်လည်းအကောင်းဆုံးစီစဉ်ရတယ်။မဘုတ်ဆောင်တို့မိမသုံးကဟောရီကရှိန်သမားအဖွဲ့ကိုတောင်းယူကြပါ။
ဘာလို့လဲဆိုတော့အမျိုးသားများတဲ့အိမ်မှာအမျိုးသားဇက်ဖွဲ့ဦးစားပေးခေါ်ပြီးအမျိုးသမီးဇက်သမားတွေတော့အမျိုးသမီးများတဲ့အိမ်တွေမှာထားထားတာကပို့ပြီးတော့တင့်လျော်ပါလိမ့်မယ်။ကောင်းပါတယ်ဒီအစီအစဉ်။ထို့စဉ်လူရှင်တော်တိမ်မဲဆိုသူကလူမုံအနီးကပ်ကဘာပြောလဲမသိဘူး။လူမုံဒေါသနဲ့ပြန်ဟောင်းလိုက်တာကတော်ဆန်းတိမ်မဲ။မင်းကငါထက်ပဲနေရယူကျင်သလား။မုန်းစိတ်ထက်သွားပူရှည်တာအကြီးတန်းနေနော်။ဒီလိုနဲ့ရိန်းသမားဖွဲ့မှာဒေါ်ဘုတ်စုံမရှမ်းမဒေါ်ကြီးတန်တို့နဲ့ပါသွားကြတယ်။လူရှင်တော်နှစ်ဦးနဲ့လူချမ်းမိုးမောင်ကဥအေယာချမ်းအိမ်ပြားဆက်မင်းသမီးခင်လင်းလက်နဲ့တိမ်ခိုးမှာမောင်နှမတော်ဆက်လို့ကိုပြားကြီးအိမ်စိန်ဘူကေဆိုင်ဖွဲ့ဇက်ဘာရီယလုံသားတွေကတာတုံးအောင်နဲ့စောတမောင်အိမ်ကိုပါသွားကြတယ်။ကျွန်ုပ်ထံမှာကမဟုရစိန်မင်းသမီးကြီးပဒုံးစိန်စိန်ကတရာလူမုံတို့၄ဦးကြန့်ရှိခဲ့ပါတယ်။ကျွန်ုပ်လည်းလူရှင်းမှမိမိတယ်။စောစောကလူရှင်းတော့တိမ်မဲကဘာရီပြောလို့ဟောက်ပြက်လိုက်တာလဲလူမုံရ။မပြောချင်ပါဦးလေတော်ရ။သူကရင်းသမားခေါင်းဆောင်ညူပြစိန်တို့နဲ့အတူတူလိုက်နေပါရစေတဲ့။သူမပြောနဲ့ကျွန်တော်တောင်ဘယ်နေလို့ဘယ်စားရမှမသိဖြစ်နေလို့ဟောက်ပြက်တာ။မတထောင်ထင်ရတာမလွယ်ပါလား။နို့ညူပြစိန်နဲ့တိမ်မဲနဲ့ကဘလို့ပတ်သက်နေလို့လဲကွာ။မင်းသမီးကြီးပဒုံးစိန်ကဝင်ဖြေပါရယ်။ညူပြစိန်ကဘာမှမဖြစ်ဘူးဆရာတော့။တိမ်မဲကရွာချင်နေတာ။မောင်ရွှေရုပ်ဖြစ်ချင်နေတာ။ညူပြစိန်သဘောကျနေတာကမောင်လူမုံကို။လူအမျိုးမျိုးပြဿနာထွေးထွေးပါလား။လူမောင်ကတိမ်မဲကိုရှင်းပြတဲ့စကားကအတိတ်ပဲနှစ်ခွာထွက်နေတယ်။အဲ့တဲ့တွေအတွက်ထမင်းပြင်လိုက်ရတော့မလားကိုကတော့။ပြင်ထားနေတော့အသိမြင်။ကဲမင်းသမီးကြီးလည်းရေမိုးချို့တော့ကျန်တဲ့အဲ့တဲ့တွေအတွက်လူမောင်နဲ့ဘိုက်ကလေးရပဲ။ရေချိုးဖို့ပြင်ဆင်ပေးလိုက်ပါကွာ။ကိုတက်ပြီ။တော်လဲရေတကားလေးချိုးလိုက်ပါလား။မချိုးသေးပါဘူးအသိမြင်ရ။လူ၄ယောက်စာအတွက်အရက်20ကျော်လောက်ဘာမေးပြဖို့စဉ်းစားနေတာလုံးရမှာပေါ့တော့ကိုတူကောင်းဆောင်နဲ့ဇက်ဖွဲ့ကို့အိမ်မှာမျက်နှာမငယ်ရတော့ကောင်းတာပေါ့မကြမီဘိုက်ကလေးနဲ့လူမုံတို့အုပ်စုရေချိုးပြန်ကကိုင်သိမြေထမင်းကိုဆရာတော့မခုပါနဲ့အောင်ဟာဘာဖြစ်လို့လဲမင်းသားချင်းဒီလိုမဆရာတော့ကျွန်တော်တို့ကထမင်းစားကနေဆိုရင်ဟိုဟာလေးနည်းနည်းပပမိဝဲတက်တဲ့အကျင့်ပါနေလို့ပါအဲ့ဒါအရက်လှုပ်ပါလှုပ်ပါစေပြေဝါဖြစ်ပေါ်ဟုတ်လားကျွန်ုပ်ဟာမြို့ကြီးသားမဟုတ်ပေမဲ့တောသူတောင်သားလူရိုးကြီးတက်တက်မဟုတ်ရကနားလေခွင့်ပြုရပါတယ်ဟုတ်ပါတယ်ခင်ဗျာဆရာတို့ရောနည်းနည်းပပမိဝဲအိုးကျွန်ုပ်မတောက်တက်ပါဘူးခင်ဗျားတို့သားလှုပ်ပါလှုပ်ပါစေပြေဝါဖြစ်ပေါ်လူမုံမှာမျက်နှာငငယ်နဲ့ချက်ရပါတယ်အေးကျွန်ုပ်တို့လူမုံကြဇက်ဆရာပေမဲ့အတောင်စားကင်းတာ哦ကောင်းပါလေကွယ်လူမောင်ကဘာမှပြတ်မပြေပဲပြုံးလို့သားနေပါရဲ့လမ်းမစီကမကြခဏမြုံမြုံကြည့်နေတယ်ကဲသိမြေတို့ထမင်းစားကြရအောင်ဟောငပြူးနောင်လာပြီလူမောင်ကစက္ကနေထားရက်လိုက်လို့ကျွန်တော်လမ်းကြည့်လိုက်ရထမင်းစားကနေပြီးငပြူးနောင်ပါကိစ္စကျွန်တော်ထမင်းစားလာခေါ်တာပါမြို့မာရီကသူ့အိမ်မှာတဲဖို့ပြောထားတာကျွန်တော်ကဇက်ကိစ္စတိုင်မင်းမို့လူကြီးတွေနဲ့အနီးကပ်ရှိကြလို့ဦးလေးတို့စီမှာပဲအိပ်ပြီးစားတော့သူ့စီမှာစားမလားလို့ဤလေးကောင်းတာပဲနေပေါင်းတွေတွေ့တော့ခင်ခင်မင်မင်ရှိမှာပဲမိုးတော့မချုံနဲ့ဖုန်ကြီးကြောင်းကလွယ်လို့မီးရရှိတာမဟုတ်ဘူးစိတ်ကြပါဦးလေးရဲ့ကျွန်တော်လူမုံကိုထမင်းစားခေါ်သွားချင်လို့ပါဦးလေးတို့အေးပါကွာကျွန်တော်သိပြီခေါ်သွားပြီတော့ကုကုတို့ရေထမင်းစားရအောင်မသိမြင်ပဒုံးစိန်နဲ့ကျွန်တော်တို့တော့မနေ့ကပြက်ခတ်ရရှိလာတဲ့ခြေသားဟင်းနဲ့စားကြတယ်ခြေသားတချို့လှမ်းထားတဲ့ကိုကတော့အေးပေါ့အဲ့တဲ့ဒီအတွက်အထီးကပဲနော်ဘသူ့မှာထုတ်မရောက်နေတော့ကြုတ်သိပါရဲ့တော့မပရုံးစိန်အာမနာနေနော်ဒါနဲ့အရင်ဘယ်ဆက်တွေမှာကခဲ့ဘူးသေးလဲ30လောက်တော့ကခဲ့ဘူးပါတယ်တိတ်နာမည်ကြီးတော့မဟုတ်ပါဘူးဇက်တွေရဲ့သင်္ခါရကမြန်မကျမဝင်ပြီး2လ3လမကရသေးဘူးမီးလောင်လို့ဇက်ကောင်းကွဲလို့ဇက်ဆရာနဲ့ဇက်သူဇက်သားတွေညချင်းမရလို့ဇက်ပြက်ရတာနဲ့ငေးလာတယ်မရှိလာပါဘူးတော်သေးတာပေါ့တော့ကျမယောက်ျားချမ်းဆိုင်စားလို့ပူစရာမရှိလာဘူးဘာဘရုံးစိန်အားရိကမြင့်ကိုလည်းအဆူလေးအငူလေးတင်ပေးပါနော်အိုးမမမြင့်ကဝါသနာပါတာ哦စိတ်ချကျမတင်ပေးမယ်ကျွန်တော်တို့စကားတပြောပြောနဲ့တမင်ဝိုင်းသိမ့်ချိန်မှာမိုးချုပ်သွားပါပြီ
လူမောင်ကပြန်မလာသေးပါဘူး။တင်းမြေတို့ဧည့်သည်တွေမိုးချုံလာချေလား။ဘိုက်ကလေးပါတော့တာပဲ။စကားကောင်းနေကြလို့နေမှာပေါ့။ဟုတ်တော့ဟုတ်ပါရဲ့။အရက်ဆိုင်ဆိုတော့လူဆုံးငကူကမှဇက်ဖွဲ့ကိုစိတ်ဝင်စားကြတာဆိုတော့စကားမဆုံးတာဖြစ်နေကြမှာပေါ့။ဒါပေမဲ့မကြပါဘူး။ပထမအဆုံးတကြီးတရာရင်ပြန်လာသူကတော့လူမောင်။၎င်းနောက်မှမင်းသားကြီးမဟုတ်ရစေ။ရွာသားကြီးစိန်ကတ်တရာနောက်ဆုံးမှမျက်နှာညှိုးငယ်စွာပါလာသူကဘိုက်ကလေးပဲ။ဘလို့လဲကွာလူမောင်။ငပြူးနောင်နဲ့ထမင်းစားသွားမှာဆိုကဘဲနဲ့မူးလာလေ။ကဲကိုကိုတို့ရဲ့ကိုတူဟာထင်ပေါ်တော့လေ။ကျွေးကျင်မွေးကျင်သူတွေပေါ်တာပေါ့ရှင်။တခါတလေလက်ညှိုးချေးလူတာဆေးပြစ်လို့ရပါတော့။ကဲကဲထမင်းစားကြပြင်ပြီးပြီ။လူမောင်ကမူးမူးနဲ့ရှင်းပြနေတယ်။ကျွန်တော်လည်းမတောက်ဘူးနေရပါ။ငါပြူးနောင်ကမတွေ့တာကြာလို့ပြုစုချင်ပါတယ်ဆိုတာနဲ့ဆိုင်လိုက်သွားတာ။ဆိုင်ကြတော့ဇက်စရာပြဆက်မင်းသားဖြစ်နေတဲ့တို့ရွာသားကွာဆိုပြီးတိုင်လိုက်ကြတာ။ညင်မရလို့ပါခွန့်လွတ်ပါ။ခွန့်လွတ်ပါရဲကွာခွန့်လွတ်ပါရဲ။ကဲကဲမင်းသားတို့ရွာသားတို့စားကြစမ်းအာမနာရဲ။ကျွန်တော်လဲစိတ်ကိုလျှော့ချရင်အဲဝတ်ကြေပြုံဖို့မိမိရွာကိုဇက်ဖွဲ့သားတွေအထင်မသေးစေဖို့ဆုံးဖြတ်ရှာရဲ။မသိမြင်ကထမင်းဝိုင်းကိုလူလီသေးမရှိဖြည့်စွက်နေတယ်။ဘိုက်ကလေးကဘလောက်စားလောင်နေပြီလဲမသိဘူး။ခေါင်းမမဖော်နိုင်အောင်။ထို့စဉ်ရွာသားကြီးစိန်ကတ်တရာကထမင်းစားရင်ဇက်ကြိုးကြာကအိပ်ပျော်သွားတယ်။ဟာဟာလောက်ပါအောင်ကွာ။ထမင်းတွေပြေကုန်ပြီ။သိမြင်အိယာခဲအိယာခဲ။ဘိုက်ကလေးကူပေါင်းဟာကျွန်တော်တို့တိမ်သားလုံးပြန်လောင်ခတ်သွားတယ်။ထို့စဉ်မင်းသားကြီးမဟုတ်ရစိန်ကကိစ္စမရှိပါဘူး။နည်းနည်းများသွားလို့ဘိုက်ကလေးကတခုခုအိမ်မောကြနေရဲ့ရွာဆောက်ချီပြီးတော့တဟားဖြစ်နေရော။ဆိုင်းတီးပညာသာဘလောက်တော်လဲမသိတာ။အရက်တီးတဲ့ပညာတော့လက်ဖြားခါလောက်ပါပဲရဲ့ရွာသားကြီးစိန်ကတ်တရာရဲ့။ဒီပေါင်းလူမုံရမင်းရွာသားကြီးကနေတော့မြို့မှာပဲလား။ဟုတ်ကဲ့။တာကေရမှာပါ။မိသားစုဘယ်နှယောက်ရှိလဲ။ तू ကလူပြိုကြီးပါ။သူ့အတော်အိမ်မှာကတ်နေတာပါ။ရွာသားကြီးရွာသားကြီးရွာစားဖို့နေနေတတ်တာအိမ်ပိုင်ရပေါင်းတော့မရှိရှာပါလားနောက်တနေ့မှကျွန်တော်တို့ဆရာတပည့်ရိုးမတော်ရဲဝင်ဖို့ရွာထဲမှာဖြတ်လာကြစဉ်လူပြိုကြီးစောတက်မောင်နဲ့တာတုံးအောင်ကိုစုံမိပါရယ်ဆရာတို့ရေကျွန်တော်တို့တော့ဒုက္ခပြုဟင်ဘာဖြစ်လို့လဲဗျအာမပြောပါနဲ့တော့ဗျလက်ထောက်ရွာစားစိန်ဖူခင်နဲ့ကလကဆွဲစံခါတို့ထတ်တက်ကြတော့ဟင်ဘာဖြစ်လို့လဲအရက်မိုးပြီးတော့တယောက်တခွန်းစကားများကြတာပြောတီးခံကြပါကွာကိုရွာဖယောင်းပွဲကိုလာကူညီကြတဲ့ဧည့်သည်တွေပဲကိုကအိမ်ရှင်မဟုတ်လားတာတော့အောင်အိမ်မရောဟုတ်ကဲ့အရက်တောက်တဲ့လူတော့မရှိပါဘူးဒါပေမဲ့သူတို့ပါလာတဲ့ဖဲထုံနဲ့အပြင်းပြေကစားတာပါဆိုပြီးပစိုးပေါင်တဲ့သူနဲ့အင်ကြီးပေါင်တဲ့သူနဲ့အေးလေကွာကိုကမသိလိုက်မသိဖာတာနေလိုက်ပေါ့အဲ့ဒါလို့နေလို့ရရင်တော့အကောင်းသားပေါ်ဆရာတော်ရဲ့အခုတော့ကျွန်တော်တို့ဆရာပဲပြန်ပေးပါမယ်ဆိုပြီးငွေချေးတာခတ်တယ်။ကျွန်တော်လူမောင်ပြောလိုက်ပါမယ်။ကိုင်သွားမယ်ကွာ။ဥအရာချမ်းအိမ်မှာလူရွှေနှောင်းနဲ့လူချမ်းကြီးဟာရှိသေးတယ်။ဘာပြဿနာဖြစ်အောင်မလဲမသိဘူးဆရာတို့ရဲ့။ဥပြားကြီးအိမ်မှာမင်းသမီးနဲ့လူချမ်းမောင်နှမ။မဘိုးဆောင်တို့မရှမ်းမားတို့စီမကြီးညိုတို့စီတော့လိုက်သွားတဲ့ရင်းသမားဖွဲ့စီကဘာတမှမကြကြကျွန်တော်စကားမဆုံးခင်မှာမကြီးညိုမှာပြာကြီးပြာရကျွန်တော်တို့စီပြေးလာကဆက်တော့ဆက်တော့ကျမတို့စီကိုလိုက်ခဲ့ပါအောင်တော့ဘာဖြစ်လို့လဲတော်ကြီးညိုရင်းသမားနှစ်ယောက်လေးမိကက်ဘူးပြောင်းလို့ဆိုပြီးဆွဆွင်းထထတန်နေကြတာဖြင်းလို့မရဘူးဒါဆိုကျွန်တော်အိမ်သွားပြီးလူမုံကိုပဲဖြည့်ရှင်းခိုင်းတော့ကျွန်တော်အမဲပြေးရအောင်မယ်လာရေးပိုက်ကလေးပြဿနာတွေကမိကိုကျွတ်ရှော့ကြုံတိုင်းအိမ်ရှင်တွေကံမကောင်းပါလားဆရာတို့ရဲ့ရှင်းနေစေကြောင့်ဇက်ဖွဲ့ရဲ့ပြဿနာအဆုံးကိုဖြေရှင်းခံစားပြီးတပောင်းပွဲတော့လွန်စွာနီးကပ်လာပြီဖြစ်ရာလွမ်းစီအနီးမှာဇက်ယုံကြီးတယုံဆောင်လုပ်ကြပါရယ်ထုံးစံတိုင်းရွာလူတို့ဟာတက်ညီလက်ညီကလက်ကပြေဖုံးကနှစ်ဖူးစီတို့နဲ့တိုင်းတာပြီးဆောင်လုပ်ရမှာဖြစ်လို့လူမုံနဲ့မင်းသားကြီးမိုးရစိန်တို့ကဥစားမှုပြုကြရယ်ဇက်ခုံနောက်ဘက်တော့လွန်အောင်ကာဝေးကြပါမင်းသမီးတွေအဝတ်လဲကြမှာမို့ပါကျွန်တော်နဲ့တကြီးပါစီဟာဇက်ယုံဆောင်လို့သူများနဲ့ဇက်သူဇက်သားတွေစားဝတ်တော့ဖို့ချက်ပြုတ်ကြဖို့စီမံခန့်ခွဲနေရတယ်။ကြည့်ရင်တော့ထမင်းယုံမှာကျွေးတာအကောင်းဆုံးပဲ။ဟုတ်ပါဆရာတော့
ဒါမှဖုန်ကြီးကြောင်ပကံတွေမပြောင်းပါဗျ။ကျုံနှမ်းရွာရဲ့နေရာတချို့နဲ့ဇက်ယုံရဲ့ရှေ့တိတ်တို့မှာဆိုင်းပုတ်ကြီးတွေချိတ်ဆွဲကတ်ထားကြတယ်။မှားယူဝေဇက်သပင်ပြဇက်မင်းသားပြဇက်မင်းသားသူများလူမုံပြဇက်မင်းသမီးခင်လင်းခတ်ညိုပြစိန်မင်းသားကြီးကဘာချက်မဟုရစိန်လူချမ်းမိုးမောင်တိန်ခိုလူရွှင်တော်တိန်မဲနှစ်ကျုံဘာလဲကွာသူများလူမုံဆိုတာဟုတ်ပါဗျာ။ဩကွာကိုတင်သေးလို့လို့မင်းသားရှိနေတော့ထူးခြားအောင်သူများလူမုံကိုလှုပ်ထားတာပေါ့ဗျာ။မဟုတ်ရစင်ကရောဘာဖြစ်လို့ကဘာချက်လို့တက်ရတာလဲ။ तू ကကဘာလှည့်ပြီးတော့ကဘူးလို့လား။မကဘူးပါဦး။တိုင်းချက်တန်းစိန်တို့ပြည့်ချက်ဘသူဘွားတို့ရှိနေတော့သူများထက်တောင်ကဘာချက်လို့အထုပ်ပြုတ်ထားတာဗျာ။နားမလည်လို့အထွန်းတက်မင်းနေရဲ့ရွာသားတွေကိုကလကဆွဲဝင်းဖေကပညာရှိဆန်ဆန်ဖြေးချနေရတယ်။ဇက်ယုံဆောက်ပြီးလို့ပစ္စည်းတွေစင်းနေတဲ့အခါဇက်အတွက်မီးတွေမရှိတာကိုကျွန်တော်သတိပြုမိလို့လူမုံကိုတွေ့ပြီးမီးလျာမီးစင်တော့လေကွာမပါပါဦးလေတော့ဟာဇက်ကြီးတစ်စက်ဖြစ်ပြီးဘာလို့မီးစက်မပါရတာလဲဇက်တိတိလေးတော့ပါသေးရဲ့ဥစ္စာကျွန်တော်ဖဲရှုံးလို့ပေါင်ထားခဲ့ရလို့မီးကိုယ်တိုင်ခေါင်းဆောင်ကဖဲရအရက်တောက်လုံနေမှာတော့ဘေးမှာအတုံးကြတော့မှာလေကဲပါဆရာတို့ရဲ့ပြီးခဲ့တာတွေလည်းပြီးပါစေတော့ကျို့တို့ဖုန်းကြီးတောင်မိဆက်ကိုပဲခဏယူသုံးကြတာပေါ့ဒီလိုနဲ့ဒေါသတွေကိုမျိုးချပြီးကျွန်ုပ်နဲ့တကြီးပါစီကရွာဦးကျောင်းဆရာတော်ထံအပူကပ်ဖို့ထွက်ခွာခဲ့တယ်။အေးလေမတုံးမဖြစ်ဆိုတော့တုံးကြပေါ့လျှက်စစ်နားလေတို့မှခိုင်းတော့တော်ကြမိဆက်ပြက်မှခတ်မယ်။မှန်ပါဖရာတပည့်တော်တို့ပွဲစည်းခင်းရဲ့ဇက်ယုံရှဲပဲတုံးမှာပါဖရာစိတ်ချပါဖရာဖျားပွဲတော်စာမယ်မနဲ့မှမှားဤဝေဇက်ဖွဲ့ကြီးဒီကနေ့ညစတဲ့ကားပြဖို့အစီအစဉ်တွေကိုကြီးညာစေတယ်။မှားဤဝေဇက်သပင်ကြီးရဲ့အကောင်းဆုံးအော်ပရာတက်ခင်လိုက်ယူရီယာအကောင်းဆုံးပြဆက်ဒုမြင့်ကြီးကိုဒုချစ်တယ်။နောက်ပိုင်းပြဆက်ကဗရာစာရီဖြစ်ပါတယ်။ရွှေပွဲလာပရိသတ်တို့အထူးတင်ဆက်မှာဖြစ်တဲ့အတွက်နေရာရရှိရန်စောစီးစွာကြောက်ရောက်ပါရန်ဖိတ်မှန်တကားပြုအပ်ပါရခင်ဗျာ။ကျွန်ုပ်တို့ဟာအခမဲ့ပွဲဖြစ်ပေမဲ့လွမ်းစီတွေဖျားပွဲပြုပြင်ရန်ရည်စူးပြီးတော့ဖျားရီကိုရောင်းချစေတယ်။အဲ့ဒါကိုဘိုက်ကလေးစောတမောင်တာထွန်းအောင်လို့ဥဆောင်စေတယ်။တိတက်လူခံဌာနကဇီရီတော်ရှိမန်တက်တိုးပြီးတော့ဖွင့်လှစ်လာပြီးစေးစရာကြီးဥယျာချန်ကိုဦးစီးစေကအလူခံကောက်စေတယ်။ဇက်သူဇက်သားတွေထမင်းစောစောကျင်းမဟိဇက်တတာတွေအသီးသီးချားမှဇက်ဖွဲ့သားတွေအရှုပ်ရှုပ်ထွက်လာတယ်။မင်းတို့ဘွယ်လူဆောင်ရဲ့လာပိုက်ကလေးဈေးဆိုင်တွေလည်းအထူးစီပါတယ်ညနေမစောင်းခင်ကလေးကရွာဆောင်မှလှင်းနေတချို့ချီချင်းတဖို့ဘွယ်စီကင်းကကြက်ပြန်မကြစီကားပါတယ်ထုံးစံအတိုင်းပေါ်ဆရာတို့ရဲ့အရက်ဆိုင်ထန်းတော်ရှောင်းနေသူတွေကများတယ်လူမုံမှပါသွားလျက်ကျွန်တော်ကဖို့အမီးဖို့လေပဲပတ်နေကြောင်းသိလာရပါပြီဘိုက်ကလေးကကျွန်ုပ်ထံမင်္ဂလာသတင်းလာပို့တယ်ဖြာကုံရောင်းလိုက်တယ်ဆရာတို့ရဲ့မင်္ဂလာတည်းမှာလားဟဲ့ကောင်းကွာအစိုးရရဲ့အကောင်တော့ထွက်လာအောင်ပါဒါတက်မင်းမမမြင်ရောမမမြင်လားတနေ့လုံးမင်းသမီးကြီးဘေးရောက်မခွာဘူးဆရာတို့ရဲ့အခုလဲဇက်ခုံတော့မှမင်းသမီးကြီးအဝတ်လဲမိတ်ကပ်လေးနာကိုထိုင်ကြည့်နေလေရဲ့အေးလေဇက်ထွက်ကနေရင်သွားခေါ်ကွာကျွန်ုပ်ဒီမှာလို့ပြောလိုက်ဒီနေရာဟာဇက်ဆရာရဲ့ဦးလေးအတော်ရိထိုင်ကြည့်ပိုင်ခွင့်ရှိတဲ့နေရာမင်းလဲလာကြည့်နိုင်တယ်ဟုတ်လားဟုတ်လားဆရာတို့ဒါဆိုရင်မမမြင်သွားပြောလိုက်မယ်။နောက်ခါမှမသိနေရဲ့မင်းသမီးပညာလေးလာမှုတွေကကျွန်ုပ်တို့အတွက်လွန်စွာမှအကျိုးရှိလာမည်ဖြစ်ကြောင်းထိုစင်ကကျွန်ုပ်မသိတတ်ခဲ့ပါဘူး။ဇက်ဆရာရဲ့ဦးလေးတော်ရတာတင်နေရကြပါလား။ရွာသားကြီးစိန်ကတရာရဲ့လက်တံမစခင်လက်ထောက်ရွာသားလေးစိန်ဘူကေရဲ့တီးလုံးကပွဲခင်းအာယုံကိုလှန့်နှိုးလိုက်တယ်။မိတွေးကိုကြောက်ရတဲ့သားသမီးလိုအတံပလန်တွေတိတ်ဆိတ်သွားပါရဲ့။မိုက်ခွာမှာအစီအစဉ်ကြောညာတန်ထွက်ပေါ်လာတယ်။ပရိသတ်များခင်ဗျာတိုင်းပြည်ချီနေတဲ့မှိုင်းဤဝေဟာတမိုင်းအခြေကြီးစွာနဲ့တရုတ်ပြတင်ဆက်ကပြပါတော့မယ်ခင်ဗျာ။အောက်မှာနဘေးတွေထက်နေပါလား။နဘေးထက်ဆိုရင်ဆလီအရက်ကမထင်နဲ့ရင်းငက်ကုန်းရွာစားတီးกว่าဘာမှမဆိုင်အောင်ဇပွဲကစနေပြီ။စိန်ကတရာရဲ့တီလုံးစန်းတွေတကြောပြီးရာနဲ့ရွှေသမင်းရင်းထွက်လာတယ်။ရင်းသမားတယောက်၅ယောက်စိန်နဲ့အလဲမှာညိုပြစင်ရွှေရောင်ဝမ်းဆက်များနဲ့ရွှေသမင်ရင်းမယ်ကျွန်ုပ်တို့ကဇက်စင်ထောင်းမှာအမိန့်သာ
သူစဉ်ရှာမနဲ့တီရာမင်းသမီးထွက်လာကတီရာမင်းသမီးဟာရွှေသမင်းကိုလိုချင်ကြောင်းအမှုရာပြစဉ်ဘိုက်ကလေးကမှားရမှုကိုစမြင်နေဟာရှာမခေါင်းဆောင်ကနောက်ပြန်ကြီးပါလားပြောပရိသတ်တွေမှာအော်ကြလှောင်ကြတော့တယ်ရှာမခေါင်းဖြောင်းမြန်ကြီးဖြောင်းမြန်ကြီးဒီဇက်ကတကယ်ထွင်တာပါကွာမှားတာမဟုတ်ပါဘူးရှာမမင်းသားဟာသမင်းတွေကိုလေးနဲ့ပြက်ဖို့ရွယ်စဉ်ရွှေသမင်းညိုပြစိန်ကကိုကိုရွှေကတင်းဆောင်လိုက်ရသမင်းခေါင်းဆောင်ပြုတ်ကြပြန်တယ်ပရိသတ်တွေကပတ်တုံမရအောင်တတော်တော်ပင်ဘိုက်ကလေးလူမုံကောကွာဖဲရိုက်နေစရာတော့တော်တော်လေးစားဖို့ကောင်းနေဆက်စရာပဲကွာဇက်ကုံပေါ်မှာဖြစ်ချင်တိုင်းဖြစ်နေတာဂယုမဆိုင်ဘူးခေါ်စမ်းတစ်ကောင်ဘိုက်ကလေးထွက်သွားနေမသိမြင်ကတော့ဇက်ဖွဲ့ကအမြဲတမ်းကနေရတဲ့အဖွဲမှာဟုတ်ရင်လားတော့ဇက်တိုက်တာလည်းတခါမှမတွေ့ဘူးအရက်တောင်းလိုက်ဖေးရိုက်လိုက်ရမ်းပြက်လိုက်နဲ့ဇက်ကုံမောတက်တော်လဲအမှားမှားအယွင်းယွင်းသူလာခဲ့ပါမဲတဲ့ဖေးကင်ရဲ့တန်လန့်ဖြစ်နေလို့ပါတဲ့လှုပ်လိုက်ကွာကျွန်တော်လဲဒေါသအောင်မျိုးသိကမကြေမနက်နဲ့အော်ပရာကိုဆက်လန့်ကြည့်နေရတယ်နောက်ဆုံးခန်းကဒတဂီရိကရတိဟန်ဆောင်ပြီးအလူခံရမေတီရာကတဒါစိတ်ယူဖိတ်ပြီးစီးသုံးတန်ကြောထွက်လိုက်တာနဲ့ဘလူးအသွင်ပြောင်းပြီးတော့မေတီရာပွေချစဉ်ကလက်ကကြလာတယ်။ဟန်ကြပန်ကြဖြစ်သွားလို့ကျွန်တော်လဲတက်ပြင်းချလိုက်မိတယ်။ဒါပေမဲ့ကလက်ကနောက်မှာတော့ဒတလောက်သူမိုးမောင်ကမေတီရာလောက်သူမင်းသမီးကိုအောက်ချလိုက်တာနဲ့မင်းသမီးကမိုးမောင်ကိုပိုင်ရိုက်လိုက်တယ်။ဟိုက်တီရာခိုးပြေးခန့်ကလည်းကလက်ကချမှဒတကိုပိုင်ချရသလားတမျိုးကြီးပဲ။ကျွန်တော်ကြည့်နေစမ။နင်ဘာလို့ငါ့ပါအောင်ချရတာလဲ။ကိုအပြစ်ကိုမသိဘူးလား။နင်လက်တရမ်းလို့ပဲ။ဟာမတော်တဆထိတ်ခိုက်နေတာပဲဒါစိတ်ဆိုးစရာလားနင်းနှမောင်အဲ့ဒါလို့မတော်တဆချိပါလားယင်ကျွန်တော်လဲထိုအခါမှာသဘောပေါက်ပြီးတော့ထဖြန်းဖြေရတယ်တော်ကြပါတီးခံကြပါတော်ကြပါခမရနောက်ခန်းများမှာပြဿနာမရှိတော့လို့တော်တော့တယ်ဒုမြင့်ကြီးကိုဒုချစ်တယ်ယခုချိန်မှာစတင်ပြီးတော့မိုင်းရီဝဲဇက်တပင်ရဲ့အကောင်းဆုံးပြဆက်တပုတ်ဖြစ်တဲ့ဒုမြင့်ကြီးကိုဒုချစ်တယ်တင်ဆက်ပါတော့မယ်ကလကဖွင့်လိုက်တာနဲ့ဂျပန်တွေရွာတွင်းဝင်လာကတောင်းချမ်းတယ်။ပြီးတော့မှမင်းမလှလှဟဲ့ခွေးတွေငါသမီးကိုလှော့လှော့ခုခံတော့ဖခင်ကိုပါနိုင်ရိုက်ပြီးလက်ပြန်ကျူးတုတ်ကတက်ရန်ပြင်နေပြီ။ခူရကပြီးတော့မှတက်ပြင်မယ်။ဂျပန်စစ်ဘုံကတနက်ထုတ်ချိန်တယ်။ခူရကဘက်ကေယိုပေရော့ကိုတူနဲ့ထုမဲ့သူဟာကျွန်တော်တို့အနာမှာတူတရွရွယ်ရှိနေရမှာတုံးဆိုတဲ့အတန်ကြတာနဲ့သူအားကုန်ထူချလိုက်ရချောင်နေတဲ့ဒူကောင်ကကျွတ်ထွက်သွားကပြကွက်ထဲကိုဝင်လာပြီးတော့ပရိသတ်ကဂျပန်ဘူနှစ်ဖူးပိတ်လဲကျသွားလို့လက်ခုပ်တင်းပြကအားပြကြတယ်ဂျပန်စစ်သားတချို့ငိုင်းသွားကြတယ်ဒူကောင်ကိုဂျပန်တဦးကကောက်ယူလာကတူထုပေတို့ဖောက်တဲ့လူငယ်ထံကိုဝင်သွားတယ်သူအကမှတတိဝင်လာသူကအော်ရာကကလကချကလကချဘသူကအွန်လိုင်းမှမသိဘူးကလကဆွဲကကမန်းကကြမ်းပင်ချပြလိုက်ပါတယ်ထိုအခါမှာတော့ပရိသတ်မှာပတ်တုံမရအောင်စူညံအဟဲ့နေကြပြီဟာဘလို့ဖြစ်တာလဲကွာရန်သူလည်းမတွေ့ရပါလားဂျပန်ဘူကလဲလို့လဲတယောက်ကဝင်သွားလို့သွားနေဘာတွေလဲဟာပတ်စံပြန်ပြီဇက်ကုံပေါ်မှာအဖြစ်ပြက်ကဂျပန်ဘူတင်မှသွားခြင်းနဲ့တူထူးသူကိုဆဲဆူမမဲခြင်းများတာဒီနေ့ကံမကောင်းပါလားကျွန်တော်လဲဒေါသအောင်မချုပ်သေးနိုင်ကြရဒါအားလုံးဟာလူမုံကြောင့်ပဲကွာသူသာဇက်ခုံပေါ်မှာရှိနေဒီလိုဖြစ်မှာမဟုတ်ဘူးအခုတော့ကိုတူးတဲ့ခြင်းနဲ့ကိုပြန်ကျတယ်လို့ဖြစ်နေပြီဒီကောင်ပဲမလဲကျွန်တော်ကိုပြဆန်းပိုက်ကလေးကျွန်တော်ဇက်ခုံနာဝင်လာတော့လူမုံနဲ့ပတ်ပင်တိုးတယ်ဥလစ်တော့ကျွန်တော်ခေါ်ရစုံမင်းဟာအတော်အတုံးမကြတဲ့ဇက်စရာပဲကွာကျွန်တော်တူတော်တာအောင်ရှက်လာပြီမင်းဇက်ကဇက်ခုံပေါ်မှာဘာဖြစ်နေလဲဆိုတာမင်းအရေးမဆိုင်ဘူးမင်းဟာရွာပွဲတော်လာဖြက်စီးတာလားကူညီရလာပြောစမ်းလူမောင်ကမျက်နှာငယ်နဲ့လေးလေးထိုးတယ်ကူညီတာပါဦးလေးရဲ့အခုလဲအချိန်နေထိုင်အောင်ကျွန်တော်ဝင်လာလာမင်းကြည့်လို့မင်းကြည့်လို့ဒီလိုရှိနေစမှာမှောင်တိကျသွားပါရဲ့ဟာမိဆက်ပြက်သွားပြီကျွန်တော်တို့လဲဖုန်ကြီးကြောင်ပြေးချလာရဖုန်ကြီးဘားစီနဲ့ဆက်ပြန်ဆရာတို့မှာမိဆက်ကိုပြင်နေကြတယ်ဘယ်နဲ့လဲတိတ်မကြပါဘူးနော်သွားပြီတကတွေ့ရသွားပြီမီအားပြင်းလွန်းတော့ကွိုင်းလောင်သွားပြီမြို့တက်ပြင်နာတော့15ရက်အနည်းဆုံးပဲဟင်ဒါဆိုပွဲဆက်ကလို့မဖြစ်တော့ဘူးပေါ့နော်ကျွန်တော်လဲပွဲပြတ်သွားပြီအတိအကျ
ပြဿနာအားလုံးရဲ့တရားခံဖြစ်တဲ့လူမုံကိုသာနေပေါင်းကွာမင်းတို့ပိုင်မိုင်းယူဝေဇက်အဖွဲ့ရဲ့မိဆက်ကိုဘလောက်နဲ့ပေါင်းခဲ့လို့တော့6000နဲ့ပါဟိုက်နှစ်ဖြန်ကမင်းဆက်အဖွဲ့ပြန်တော့ကျွန်တော်တို့ရွာကလှဲတွေနဲ့ပြန်ပို့ပေးမယ်ဖယားပွဲဇက်အဖွဲ့အစီအစဉ်ကိုကျွန်တော်ဖြတ်လိုက်ပြီကျကျကျွန်တော်ပြောပါရတော်တော့ဘာမှထပ်မပြောနဲ့တော့မင်းကိုနိုင်ကပျက်စီးခြင်း၅ပါးနဲ့ဆိုတော့မင်းလူတွေလည်းဖြစ်စင်တိုင်းဖြစ်နေကြတာပေါ့ကျွန်တော်လည်းခြာကနေလှည့်ထွက်ခဲ့တယ်ရှင်ထဲမှာကရှက်ချင်းဒေါသဖြစ်ခြင်းတို့နဲ့စူစူပုတ်ပွက်နောက်တနေ့အာယုံတက်မှာတော့လေတန်းကြီးနဲ့ဂျုံတိုင်းရွာစိတ်ပြက်ကြတဲ့လူမုံရဲ့မှားရီဝေဇက်ဖွဲ့ကြီးကိုလိုက်လံပို့ဆောင်ချချေပြီပြန်ပြီးတော့မစင်းစားနဲ့ပြန်ပြီးတော့လူမုံရဲ့ဇက်ဖွဲ့ပြန်ပို့ပြီးနောက်ဖယားပွဲရဲ့ကြံနှရတောင်ကိုညာသာမျိုးပေါ်မှာအငိမ့်ဖွဲတဖွဲငှားရရတယ်။ငွေထက်ကုန်ပေမဲ့လည်းပြဿနာမရှိတော့လို့ပွဲတော်ကစီကားတိုက်မြိုက်စွာအောင်မြင်ခဲ့ရတယ်။လူမုံတို့မှားရီဝေဇက်ဟာကျုံတိုင်းရွာအကောင်းဆုံးသင်ငန်းစာပေးခဲ့တာပဲ။ငွေကုန်လူပန်းရွာလဲဖြူကားပြားကကြကြင်ခဲ့တာပဲ။တကြီးတို့ပြောတယ်လို့ကိုလူနဲ့ကိုအရက်ဇက်ကကြတာပဲကောင်းပါတယ်။ကောင်းပြီ။ဒါဆိုရင်ပထမအဆုံးကျွန်တော်လုပ်ရမယ့်အလုပ်ကပြဆက်ရေးဖို့ပဲကျွန်တော်ရင်းနိုင်ပါမလား။ဟိုးရေးချင်မယ်စမ်းသပ်ချင်ရပေါ့။ဒီလိုနဲ့ကျွန်တော်လည်းဘောပင်နဲ့ဘောအုပ်ဝယ်ဖို့တာတုံးအောင်ရဲ့ဈေးဆိုင်ကိုရောက်ခဲ့ရတယ်။ဆရာတော့အကျွေးစရင်အဲဟုတ်ပေါ့။အမဲစရင်မှတ်ဖို့လား။မဟုတ်ပါဘူးကွာ။ကျွန်တော်တို့ရွာသားတွေကဖို့ပြဆက်ရေးဖို့ပါ။ဗျာ။ကျွန်တော်ဟာတာတုံးအောင်ရဲ့ဗျာဆိုတဲ့အမေရိကကိုမတိကျိုးယုံဖြူကလာမယ့်တပေါင်းလလွမ်းစီတွေဖျားပွဲဟာကျုံတိုင်းရွာသူရွာသားတွေကတဲ့ပွဲဆက်ဆက်ဖြစ်ရမယ်။ဘယ်စမ်းမှအငားမခေါ်တော့ဘူး။ဆရာတော့ပြဆက်ရေးဖို့ကလွယ်မှာမလားဗျ။ဘာလဲတာတော့အောင်။ညာညာစာတွတ်ပြီးရောအထင်သေးလို့လား။ဟာမဟုတ်ပါဘူးဆရာတွတ်ရဲ့။တကယ်တမ်းချရည်ကြည့်တော့လွယ်တဲ့ကိစ္စမဟုတ်မှန်းသိလို့ပါ။ဆရာတွတ်ကတားကောင်ပေါင်းစုံပြက်ခတ်ဖို့တစ်ဖက်ကန်းခတ်တာအားလုံးအသိပါ။ဒီဇလန်းရေးတဲ့ကိစ္စကြောင့်အလေးချင်းမရှိရင်မလွယ်တာပြောမလို့ပါခင်ဗျာ။ဒီလိုနဲ့ကျွန်တော်လည်းထုံးနှင်းမှစပြီးပြဆက်ဇလန်းအတွက်အမျိုးမျိုးစဉ်းစားရတယ်။ဟာတာလေးပါရမယ်၊အကျန်လေးပါရမယ်၊အချစ်လေးဖြစ်ရမယ်၊တော်လန်ရေးလိုပုံစံလေးပါရမယ်။ကျွန်တော်ဘလို့ရေးရပါ။စဉ်းစားစမ်းစဉ်းစားစမ်းတော့ကတော့ပြီ။ထမင်းစားခွန်နေရကြာလားပေါ့။အော်မကြားခွန်မကြား။ဘာများဖြစ်နေသတော်။မင်းမသိပါဘူးကွာ၊သိမြင်။ကျွန်တော်ရွာပြဆက်အတွက်ဇလန်းစင်နေရပါ။ကျွန်တော်ကထမင်းစားလည်းမဖြောင်း၊အိတ်လည်းမပြော။နေစင်တဲ့အမြငုံငင်းငောင်ကစဉ်းစားနေပေမဲ့လည်းအခုထိစားတလုံးမှမရေးနိုင်သေးဘူးကိုရွေးဆိုခြာရရမှာတော်သေးအခုကစိတ်ကူးရင်ဆိုတော့ခက်တယ်ဆရာတွတ်ကြည့်ရတာပင်မလှတယ်ဗျာလက်ဖက်ကောင်းစားချင်တော့တောင်တက်နေရမယ်ကွာကျွန်တော်ရေးမဲ့ဆက်ဟာဆွဲဆောင်ကောင်းနေရမယ်ဒါကြောင့်မို့အချိန်ယူစဉ်းစားနေရတာမသိမြင်ကတမောက်မိမဟုတ်ပြီထိုးအိတ်ထိကမလွေချမလွယ်ပါလားမိတ်ဆွေတို့တော့ကတက်ပြီအမဲလိုက်ဖို့လဲစဉ်းစားပါအောင်ဇက်ကိစ္စပဲခေါင်းနဲ့ထိပြီထမင်းမစားလို့ကကိစ္စမရှိဘူးသိတယ်မဟုတ်လားကုံစင်းတော့ဆန်ဦးရဲဆန်ပြက်လို့ပြီအေးပါသိမြင်ရမနေ့ပြန်ကရှူးမာတွေကိုပြန်ဝင်ပါမယ်ဟာညနေပေမဲ့လဲမအိတ်နိုင်သေးဘူးစားစားရေးရန်ကြိုးစားပါတယ်ဒါပေမဲ့ဘယ်ကနေစတင်ရေးရမလဲအရေးရဲမှာမက်ကဆင်းနဲ့ဟာတဖုံလာပြန်သေးတယ်။ဇက်စရာကလက်တက်ကြီးရီနန်စီအခုဖေးစီလဲသိလား။နေ့လယ်ဘက်မှာရီးပါအခုအိတ်ရိုးမတော်ရဲမှာလဲအမဲကိုတွေ့တွေ့ကြီးနဲ့မပြက်မိဘူး။ရှောင်းမင်းအော်လိုက်သေးတယ်။ဟာပြဆက်ပြဆက်ပြေးပြီ။ဆရာတို့ရေကိုလုံနိုင်တဲ့အလုပ်တောင်မလုံနိုင်တော့ပါလားဗျာ။ဒီနေ့မှာတော့ကျွန်ုပ်တို့ထံကိုကျောင်းဆရာလေးကိုကြည်နိုင်ရောက်လာတယ်။ကိုကြည်နိုင်ကကြောင်းပိတ်ထားပြီမဲ့မြို့မပြောင်းနိုင်သေးပါဘူးကိုကြည်နိုင်လာပြို့အတော်ပဲဗျာကလေးတွေအဖြေလွှာတွေစစ်နေရနဲ့ကျွန်တော်လည်းမြို့မပြောင်းနိုင်သေးဘူးပြို့ကျွန်တော်မှာအခက်ခဲတစ်ခုတွေ့နေရလို့ကိုကြီးပါအောင်ဗျာဗာများလဲဆရာတော်ပြောပါကျွန်တော်လည်းမနစ်ကလွမ်းစီတွေပွဲတော်မှာမိုင်းရီဝေဇက်ပွဲမှာစပြီးယခုနှစ်မှာတော့ကိုထူကိုထဇက်ကဟိုစီစဉ်ကြောင်းဒါပေမဲ့ပြဆက်ရေးဖို့ကျွန်တော်ဘလုံးမှမတက်နိုင်သေးကြောင်းရူသားစွာဝေခံမိတယ်ဟုတ်တာပေါ့ဆရာတို့အခက်ခဲဖြစ်နေတာကျွန်တော်သဘောပေါက်ပါတယ်ကျွန်တော်ကြိုးစားကြည့်ပါမယ်ဝမ်းတန်လိုက်တာဆရာလေးဟာဆရာလေးရင်းရင်ပိုစနစ်ကြပြီးကောင်းမှသိကြပါတယ်အဲတခုတော့ရှိတယ်ပ
ပြဿနာတိုက်ပေးနိုင်လားတော့ကျွန်တော်မှအချိန်မရှိဘူး။ဇညုံပစ္စည်းပစ္စည်းအညုံတွေတော့တဘာရေးရေးပေးလိုက်ပါမယ်။ဟာရတာပေါ့ဆရာလေးရဲ့။အဲ့ဒီဇညုံဘယ်တော့လောက်ရနိုင်ပါလဲဆရာလေး။တပတ်လောက်ကတော့ကျွန်တော်အချိန်ပေးပါ။ဆရာတို့ကစီစဉ်ဆရာရှိတာစီစဉ်နဲ့ပေါ့။တတ်ထက်ပြဿနာမင်းသမီးလုံးမဲ့သူရှိလား။ဟင်အင်း။အဲ့ဒီကိစ္စတွေမတိုင်မရသေးဘူး။ဒါဆိုတိုင်ပင်ထားနဲ့ပေါ့မင်းသမီးငားမယ်ဆိုရင်လည်းမြို့ကိုချုပ်တင်ငားထားရပါလိမ့်မယ်။ကောင်းပါပြီဆရာလေး။ကျွန်တော်တကြီးပါစီတို့နဲ့တိုင်ပင်ပြီးရင်ကျူလို့ဆရာတွေလှုပ်ထားနိုင်မယ်။အကောင်းဆုံးကတော့ဇက်ပစ်စီမင်းသမီးဆိုင်းတွေကိုတနေရာတွေကရှာနိုင်တာရှာရမယ်။ဥပမာဇက်ကောင်းကွဲသွားတဲ့ဇက်မျိုးဆိုရင်ဈေးသက်သာတာပေါ့ကွာ။ကျေးဇူးတင်လိုက်တာဗျာ။ကျွန်တော်မလုပ်နိုင်တဲ့ဝင်ကြီးကိုထမ်းထားရတာ။အခုမှပဲအလုံးကြီးကျသွားတော့တယ်။ဇရာလေးလာလို့တာပဲတော့။နှုတ်မဆိုရင်ကတ်တုတ်ပြရလေ။သူ့ကိုယ်သူတကယ်ဇညုံဇရာကြီးပုံစံဖမ်းပြီးနေတော့တာပဲရှင့်။အမဲပြစ်တာတော့ပြဆက်ပြဆက်နဲ့။အော်ပြစ်တဲ့တော့ကောင်းရော။ဇရာလေးကိုကျင်နိုင်ပြန်သွားပြီးနောက်ကျွန်တော်တကြီးပန်းစီဆေးဇရာကြီးဥယျာချမ်းတိုင်ပင်ကြတာကကျွန်တော်တို့ကြုံတိုင်းရမှာအချောအလှတွေအပေါ်သားဗျ။မင်းသမီးလှုပ်ချင်သူရွေးတယ်နဲ့။ဘလို့ရွေးမလဲ။မျိုးကလှရင်ကြီးမယ်ရွေးတယ်လို့ရွေးလို့ကတော့လွယ်မှာမဟုတ်ဘူးကျွန်ုပ်ကမြို့ပြရောက်ဖို့လို့အမြင်ကျဲစွာတတိပေးလိုက်တယ်သတင်းစာထဲမှာဗီဒီယိုမင်းသမီးအလို့ရှိကြအောင်ကြော်ညာတယ်လို့ပေါ့ဆရာတို့ရဲ့ကြုံတိုင်းမှာလည်းပြဆက်မင်းသမီးအလို့ရှိတယ်ကြော်ညာတာပေါ့ဒါဆိုရင်ဘောမှာစာရေးပြီးရွာလေးကောင်မှာကြော်ညာထောင်လိုက်ရုံပေါ့တကြီးရဲ့ဒါပေါ့ဒါရင်ဘဲကောင်အောင်မလဲမင်းသားလှုပ်ချင်တဲ့သူစိတ်ရလှုပ်ချင်တဲ့သူတွေအတွက်ပါကြောင်ညာရမယ်။အဲ့ဒီလူတွေကပြဇက်ကုန်ကြားစေထဲဝင်နိုင်ရမယ်။ဆိုပါစို့ဗျာ။မြို့နေကလီလန်တအင်းဆွဲခွင့်ပြီးလိုက်တဲ့လိုမျိုးပေါ့။ကျွန်တော်သဘောပေါက်ပြီတကြီး။ကောင်းနေကောင်းနေ။ဒါမှလွမ်းစီတွေဖရားရဲ့ငွေလည်းမထိခိုက်နိုင်ဘူးပေါ့ဗျာ။ဒီလိုနဲ့ဒါကဘယ်တော့မင်းသမီးရှောင်လာခေါနေရကြလို့။ကြုံတိုင်းရွာပြဇက်ကြီးအတွက်မင်းသားမင်းသမီးဇက်ရံများအလို့ရှိတယ်။အောက်ပါအတိုင်းစာရွက်လော့ကိုဖြည့်စွက်ပြီးရှောက်ပါ။အမည်မိဘအုပ်ထိန်းသူအမည်ခွင့်ပြုချက်လက်မှတ်အသက်ဇက်တပင်ကိုဝါသနာပါခဲ့ပုံထဲဝင်လို့သည့်ရန်ပုံငွေပုံဒရိုက်တာပုံတကြီးပါစီရှောက်လာတဲ့တထက်ကြီးရောက်လာတယ်။ကျွန်ုပ်တို့စစ်ဆေးကြည့်ရဟာဘသူမှဇက်ရင်ရှောက်တယ်လို့မရှိပါလားပြို့ဓာတ်ပုံလည်းမပါကြဘူး။ဆရာတို့ကလည်းဗျာဟာတရွာရဲသားတွေပဲဓာတ်ပုံမလူပါဘူးဗျာ။အရေးကြီးတာကရွာအတွက်ရံပုံငွေဘလောက်ထိတ်ဝင်နိုင်တယ်လဲဒါပဲဗျဟုတ်ပါမလားတကြီးကငွေတစ်ခုလဲကြည့်လို့မရအောင်နော်ရုပ်ချောတရုပ်ဆောင်ကောင်းမှုတာဝန်ရှိရယ်နော်ဒါတော့ဆရာတော့ပဲဆုံးဖြတ်ပါဗျဒီလိုနဲ့ကျွန်ုပ်ကရေးမှတ်ပြီးတကြီးကရှောက်လာအမည်တွေကိုခေါ်ရင်အမှတ်စဉ်တက်မဖြုံးစိန်ဟောဗျဗီဒီယိုတရေမှာဖြုံးစိန်ကမင်းသမီးရှောက်လို့သူ့ရုပ်ရည်နဲ့များတော့ကမောင်ကြီးတွေကမိဖြုံးစိန်ကိုချင်းအဲ့ခင်ကြတတော့ဗီဒီယိုတရင်ဆိုတော့တရုတ်ဆောင်ပိုင်နိုင်နေပြထဲဝင်ငွေရလဲမနေဘူး200ရောင်း MS နဲ့မတ်မှုစိန်ဟင်အထေတဲ့မတ်မှုစိန်မသိမြေဖောက်တယ်ကြီး तू ကအထေအေးစစ်စစ်မရောင်းမဲ့ဘာကြောင့်ဇက်ကကျင်းပါလိဗျာခနာကိုမအာမနာကိုကိုရင်ကိုရမဟိုမသွားနေနော်ဝါသနာပါလို့နေမှာပေါ့ဗျာပြီးတော့ကိုရက်ရွာရဲ့ပျော်ပွဲရွှင်ပွဲမဟုတ်လားထဲဝင်ငွေရလေ300ကြီးများရအောင်ဗျငွေထဲတိုင်းမင်းသမီးနေရပေးလို့ရတော့မဖြစ်ဘူးတော့တကြီးဒါဆိုကျုပ်တို့ပြဆက်ကဖို့ရံမုံငွေလုံလောက်အောင်ရမှာမဟုတ်ဘူးအကောင်းဆုံးကတော့မင်းသမီးများများပါတဲ့ဇက်ကကိုကောင်းနေဗျကိုကြည်နိုင်ကိုအကြောင်းကြားရင်ဘယ်နဲ့လဲဆရာတော့သူရေးမဲ့ဇက်ကဘယ်လိုဇက်မျိုးလဲမသိသေးဘူးသူစေတနာနဲ့ကိုကြီးရေးပေးတဲ့ဇက်ကိုကျွန်တော်တို့ကဘယ်လိုပညာလောက်ပါဆိုရင်ကောင်းမှာမလားဗျာ။တကြီးပါစီကခက်တာများစဉ်းစားပြီးနောက်ဆုံးဖြတ်ချက်ကိုချလိုက်ဟန်နဲ့ကျွန်တော်စဏ္ဍကတော့မင်းသမီးများများပါတဲ့ခွင်တစ်ခုခုကကနိုင်အောင်ကိုကြည်နိုင်အောင်ကျုပ်ကိုယ်တိုင်တင်ပြတောင်းဆိုမယ်ဗျာ။ပြောကြည့်ရတာပေါ့။ဒီလိုနဲ့ကျွန်တော်တို့လည်းမင်းသမီးစည်ရင်ကိုဆက်ဖက်ရအမတ်စင်တော့မကောက်အမတ်စင်လေးမှတ်ရှမ်းမှာသူကထားပါတော့ကျွန်တော်ကမှတ်ရှမ်းမှာအကြောင်းကြားတာနဲ့ဆက်မရေးနိုင်သေးပဲရှိမောမိတယ်။ဘာရင်ရေးစရာတွေ့လို့လဲဆရာတော်ဝါသနာကိုဗျဒေါ်ရှမ်းမလို့အသက်50ကမင်းသမီးလှုပ်ချင်တော့ရေးစရာမဟုတ်လားတကြီးရဲ့ကဲကဲဆက်ခေါ်ဗျအမှတ်စင်ကဟင်မသိမြင်
ဆရာတို့ဇနီးပါလား။ဟိုက်ကျွန်တော်ရင်းနေတဲ့ဘောပဲလွတ်ကျသွားတယ်။စင်ခနာဝက်ကိုလုံးမျက်စိတွေပြင်းမြင်ပြီးတော့တယ်။ဟင်မသိမြင်အမစင်ချောက်ကကျုံမင်းမမတ်ရွှေရင်ဘုတော်ဖះရေတယောက်တည်းဆိုရင်ရှက်เสียဖြစ်နေပေမဲ့အခုတော့တကြီးကတော်ပါပါနေလို့အဖော်ရပြီမို့ကျွန်ုပ်တို့နှစ်ဦးသားအားရပါရအရှိမောမိပါတော့တယ်ကျွန်ုပ်အိမ်ပြန်မှာတယောက်တည်းတပြုံးပြုံးရှိရတဲ့ကိစ္စကမင်းသမီးအဖြစ်မသိမြင်ရှောက်လွှာတင့်တယ်လို့ဘိုက်ကလေးကလည်းပြဆက်မင်းသားရှောက်လွှာတင့်တာကြောင့်ပဲထူးဆန်းပါပဲဆရာတို့ရဲ့မဖြစ်ဘူးမျိုးကမှန်ကြီးကြီးနှစ်ချက်မှားမှားဖြစ်တော့မယ်ဒီမြင်တစ်ချက်ဘိုက်ကလေးတစ်ချက်ကြည့်ရအောင်တငါတဲ့ဆန်ဘူးနဲ့ဂျာယူတို့နှစ်ဦးကိုလမ်းမှာဆုံးတွေ့ရဆက်တော့တယောက်တည်းပြောစိစိနဲ့ဘလို့ဖြစ်လာလဲဗျဇမင်းသားမင်းသမီးရှောက်လွှာဆက်ခဲ့လို့ပါကွာဟာကျွန်တော်တို့ရှောက်လွှာရောတွေ့ခဲ့တယ်မဟုတ်လားဆရာတော့ဗါလဲမင်းတို့ကလည်းမင်းသားတွေပဲလားမဟုတ်ပါဘူးဆရာတော့ရကျွန်တော်တို့ရှောက်တာဆက်ရံပါမင်းသားရှောက်ရင်ငွေများများထည့်ရမယ်ဆိုမဟုတ်ပါဘူးကွာငွေဟာအတိမပြုတ်သေးပါဘူးကျွန်တော်အိမ်ကိုရောက်တဲ့အခါကျောင်းဆရာလေးကိုကြည်နိုင်ရောင်းနေနေတော့တွေ့ရတယ်အခုပဲတကြီးနဲ့ဆရာလေးအကြောင်းပြောဖြစ်သေးတယ်တကြီးကဆရာလေးနဲ့တွေ့ကျင်လို့တဲ့ပြဆက်ရောရှားနိုင်ပြီလားဆရာလေးပြီးပါပြီဆရာတို့ရဲ့ဒီမှာဇလန်းကကြီးရွာတရွာကိုခြေခံထားတာတကြီးသားနဲ့လူစုအဖွဲ့တောင်းချမ်းတာကိုဇလိုက်နဲ့ရွာသူရွာသားတွေကစန့်ကျင်ပြီးပြန်တော်လန်တဲ့ဆက်ပဲဟာတာတဘာဝအဆုံပါတယ်ဖတ်ကြည့်ပါအောင်ဆရာတို့တကြီးသားလူဆိုးဆိုတော့တကြီးပါစီကကြိုက်ပါမလားဗျမဆိုင်ဘူးလေဆရာတို့ရဲ့ရွာကဒီရွာမှမဟုတ်တာဆရာလေးရေးတာပဲကောင်းပါပါဇက်ကနောက်မှပဲဖတ်တော်မယ်လောလောဆယ်တကြီးအိမ်ကိုသွားရအောင်ဆရာလေးကျွန်ုပ်တို့နှစ်ဦးအိမ်မှထွက်လာတဲ့အခါကိုကြည်နိုင်ကမေးတယ်မင်းသားမင်းသမီးကိုရွာကပဲခေါ်တော့မလို့လားဆရာတို့ဆိုပါတော့ဖြစ်နိုင်ငွေကုန်တက်တာကျန်လို့လေရဲရဲဝံ့ဝံ့မရှက်မကြောက်တယောဆောင်နိုင်ဖို့လူရဲဆရာတော့မင်းသားနဲ့တခြားဇက်ကောင်ရွာကလှုပ်ပြီးမင်းသမီးတလက်တော်ငှားတဲ့တဲလို့ကျွန်တော်ထင်တယ်ဆရာလေးပြောတာကျွန်တော်လက်ခံပါတယ်ဒါပေမဲ့တကြီးပါဆရာအစာမင်းသမီးရှောက်တဲ့ဆယ်ယောက်ဆရာရှားမဲ့ငွေကိုစိတ်ဝင်စားနေရဲ့ဗျအခုခေါ်တဲ့ကိစ္စလည်းမင်းသမီးများများပါတဲ့ဇက်ကိုကစေခြင်းလို့လေတကြီးကဒီလိုပဲဆန္ဒရှိသလားဟုတ်တယ်ဆရာလေးကျွန်ုပ်တို့အရက်ဆက်အောင်မြင်စေခြင်းနဲ့စိတ်ချဆရာတော့ကျွန်တော်ရန်ကုန်ပြန်တဲ့အခါဆရာတို့လိုက်ခဲ့ကြပါလိုအပ်တာမျိုးမှာတခါတည်းစီစဉ်ပေးလိုက်မယ်အားကိုးပါရဗျာတကြီးအိမ်မှာစေးဆရာကြီးဥအိယာချမ်းမှာရှောင်းနေကြရအစင်တင်သွားတယ်လာလာဆရာလေးဆရာလေးကိုမျှော်နေကြတာဗျာကျွတ်တို့မင်းသား20မင်းသမီး10ယောက်နဲ့ဇက်ရံ10ယောက်ရွေးထားတယ်ဆရာလေးအိုးညာလာကြည်လားပုံနေမဖြစ်ဘူးဗျာနော်ကိုကြည်နိုင်စကားကြောင့်တကြီးပါစီမျက်နှာပြက်သွားကြောင်းကျွန်တော်ရှိန်မိတယ်မလိုဘူးဆိုရင်တို့စီကငွေ4,000ကျော်ရှားကိုမလွှဲတော့ဘောဗျာရွာတဲ့ကောက်လေတလောက်ရမှာမဟုတ်ဘူးတစိတ်ဗျာဆရာလေးအကြံပေးပါအောင်ဥအရာချမ်းကလည်းတသဘောတည်းပဲဟုတ်ပါတယ်ဆရာလေးအလူငွေရလဲရံပေါ်ငွေကိုခမပြားဆက်ထည့်ဖို့အချိန်ရရင်တော့မှမင်းသား20နဲ့မင်းသမီး10ယောက်တခါလေးပါဖို့မလွယ်ဘူးဗျတခုတော့ရှိတယ်ကျွန်ုပ်တို့အားလုံးကိုကြည်နိုင်ရဲ့အဲ့ဒီတခုအလွန်စွာမှစိတ်ဝင်စားသွားတယ်မင်းသမီးတွေကဘယ်အရွယ်တွေတော့30ကျော်ကနေ50ကိုကြည်နိုင်ကကျွန်ုပ်တို့သုံးသားကိုစိတ်စိတ်ကြည့်ပြီးကောက်ကငင်ကမေးလိုက်ပုံမှာဆရာတော့မင်းသားလောက်နိုင်မလားဗျာကျွန်ုပ်ကမင်းသားဟုတ်ပါတယ်ဆရာတော့ကဥဆောင်မှဖြစ်မှာမို့ပါမင်းသား20ကိုလည်းဥဆောင်မင်းသမီး20ကိုလည်းဥဆောင်ကရမှာထိုအခါကျွန်ုပ်လည်းကတုံကရင်ဖြစ်လာစွာဖြင့်မိမိရာကဘာကရမှာလဲကျွန်ုပ်မှမကတတ်တာဗျာစိတ်ချပါဆရာတို့ရဲ့ဆရာတို့ကတတ်ဖို့ရောမင်းသားမင်းသမီးတွေကတတ်ဖို့ပါတင်ပေးမယ့်ဆရာခေါ်မှာပေါ့ကြီးတောင်ကြီးမှကြမှာဗျာလက်ပေးတင်လို့ရနိုင်ပါမလားတကယ်လို့ရင်ဖြစ်ရမှာပေါ့ဆရာတို့လောကမှာဘသူမှဝင်းဝေးချင်းတက်တဲ့ပညာမရှိပါဘူး။ဆရာတုတ်ကိုမြို့ကိုခေါ်သွားပြီးဆရာတဦးနဲ့တီးတန့်တင်ပေးပါမယ်။ဘေးရွာသားမှအတိမပေးဘဲနဲ့တက်သွားရအောင်ပေါ့။ဒါဆိုတော်သေးရဲ့။နမဆိုရင်ရှက်တာနဲ့တက်မှာမဟုတ်။ဘလို့အစီအစဉ်လဲဆိုတာသိပြရစေဆရာလေး။ဒီလိုပါတကြည်ဆရာတုတ်နဲ့မင်းသမီးဆယ်လက်လက်ကိုပြဆက်အပြီးမှ
ညာထနှစ်ပန်းသွားတဲ့ဏီကုန်းချုပ်မယ်။အော်ပရာသဘောမျိုးမင်းသားလုပ်ချင်သူကရိမ့်ပေါ်ဗျာ။ဘလို့ရိမ့်မျိုးကရမလဲဆရာလေး။သူတို့လွယ်လွယ်ကူကူကနိုင်မယ်ရိမ့်ပဲလုပ်ရမှာပဲ။နှုတ်မဟုတ်ရင်တကားမှလည်းမကဘူးတဲ့ရွာသားတွေကိုမင်းသားလိုတင်နေလို့ကတော့ဘယ်လွယ်ကူပါမလဲ။နောက်တစ်ခုကမင်းသား20အတွက်မင်းသားအဝတ်အစားတွေကိုဘသူမှအကုန်ဝယ်မချုပ်နိုင်ဘူး။ငါဘူးကြတော့လဲဝစ်စုံ20ဆိုတော့မလွယ်လောက်ဘူးဒီတော့ကျွန်တော်တို့ចောင်းသားဘဝကကြိန်ပွဲတွေမှာရိန်ကားကြသလိုလွယ်လွယ်ကူကူတင်းလို့တက်မဲ့ရိန်အကမျိုးဆရာတုတ်ကိုမြို့ခေါ်ပြီးတခါလေးတင်ပေးလိုက်မယ်ဗျာဖယားဖယားကျွန်တော်တာဝန်နေမသိလားပါလားဟိုဟိုမင်းသား20ရာလူငယ်တွေဖြစ်ပါတဲ့အဲ့ဒီတည်းကကျွန်တော်ကိုစားတယောက်ရွေးလို့မဖြစ်ဘူးလားလုံးဝမဖြစ်ပါဘူးဆရာတော့ဘာကြောင့်လဲဆိုတော့တွဲကားရမယ့်မင်းသမီးတွေကလူကြီးရွယ်ရဖြစ်တာရဲ့တာမန်ရွာသားတဦးကကတက်လို့ပြန်တင်တာမျိုးကိုကျန်တဲ့ရွာသားတွေကအထင်မကြီးကြအောင်လေနောက်ပြီးတော့အဲ့ဒီလူငယ်တွေတက်လေတက်လွယ်အောင်မှပြန်လဲတင်တက်အောင်မှဒါကြောင့်ဆရာတက်ကိုလှောက်ခိုင်းရတာဒီမှာတကြီးပါဆရာအပြည့်ဝထောက်ခံပုံပါဟုတ်ပါတယ်ဆရာတော့ကိုကြည်နိုင်ပြောတာကောင်းပါတယ်ဦးအရာချမ်းကလည်းဟုတ်ပါတယ်ဗျာဆရာတော့ကြတော့ဂျုံတိုင်းရွာတွေမကအောင်တပြီလုံးကပါတည်နေတော့ဆရာတော်တာဥဆောင်ကမယ်ဆိုလို့ကတော့လွမ်းစီဒီပွဲဟာကြက်ပြက်မကြစီကားနေမှာပါဗျာဟုတ်ပါတယ်ခင်ဗျဆရာတော်တာဇက်ကလို့ကတော့ယုံသိရင်ဝက်ဝက်ွယ်ရမှာပဲဘာဖြစ်လို့လဲဆိုတော့မုတ်ဆိုးကြီးမြန်ရစာတွတ်ပြာဇက်ကတက်ရလားလို့စိတ်ဝင်စားပြီးတော့တန်တော်လာကြီးမဲ့သူတွေအများကြီးရှိနေလို့ပါကိုကြည်နိုင်ကဇကားကိုရှိပြီးတော့ဘေးဘီကြီးကတူးတူးပြောတာကကျွန်တော်တို့ကဒီကိစ္စကိုကျွန်တော်တို့ပဲသိပါစေဘသူမှမပေါက်ကြားစေချင်ဘူးမင်းသမီး10ဦးကိုတော့တကြီးမင်းကအိမ်မှာတိတ်တိတ်ခေါ်ပြီးအဝတ်ထည်ချုပ်နိုင်သွားချုပ်ငှားတန်ငှားကြဖို့လျှို့ဝှက်မှကြားထားပါပြားဆက်မင်းသမီးကိုဒီ10ဦးတွေကပဲရွေးရမှာလားဆရာလေးမရွေးပါနဲ့ဖခင်ကဟင်နေဆိုရင်ပြဿနာရှိနိုင်ပါတယ်မင်းသားကိုရွာကရွေးပြီးမင်းသမီးကိုမြို့ကငှားပါလူအပ်တဲ့ကိစ္စတွေအသေးစိတ်တိုင်ပင်ပြီးတော့ကျွန်ုပ်နဲ့ကိုချီနိုင်တို့အိမ်ကိုပြန်ခဲ့ကြတယ်။အနောက်ပြန်ကျွန်တော်ရန်ကုန်ပြန်မှာဆရာတော့တဘာနဲ့လိုက်ခဲ့ပေါ့ဗျ။မမမြင်တဲ့ဘိုက်ကလေးကိုဇက်ပြက်စေးဆိုင်မင်းသမီးငှားဖို့ကိစ္စနဲ့မြို့သွားတာလို့ပဲအတိပေးခဲ့ပါဗျာ။စိတ်ချပြို့ကျွန်တော်သဘောပေါက်ပါတယ်။အိမ်မှာမသိမြင်ကထမင်းပွဲပြင်ပြီးတော့ဆောင်ဆိုင်နေတယ်။ကျွန်ုပ်ကစားမဝင်လာပါဘူး။သိမြင်အပါအဝင်မင်းသမီးဆက်လနဲ့ကျွန်တော်မြန်ရစားမြိုင်းထောက်ရှင်တုံပန်းတုံတွေးမိနေရကြောင်းပဲဖြစ်ပါမလားဆရာတော်ရဲ့ကျွန်တော်လည်းလိုအပ်တဲ့ငွေကြေးပမာဏကိုယူဆောင်ပြီးမြို့တော်ရန်ကုန်ကိုရောက်ခင်ရပြန်တယ်မသိမြင်ဘိုက်ကလေးနဲ့ရွာသားတွေတိကျတာကဇက်ပစ္စည်းငှားရမ်းဖို့သားဆရာလေးကိုဒုက္ခပေးသလိုဖြစ်နေပြီဗျာကိစ္စမရှိပါဘူးဆရာတော်ရာကျွန်တော်လည်းဂျုံတိုင်းရွာသားတစ်ပိုင်းဖြစ်နေပြီပဲဟာကျွန်တော်တပည့်တွေလည်းရှိနေပါတယ်ဗျာเจ้าเสียปิตาบาเวยะเปียดัทแท้จนกกะบะตุสีมาอกะตင်းหามารอจนเนี่ยยินดีเดตะเบนเตะอู้ชีบาเรเปียนักกรอจีบ่อเปียนักกรอจีพะยาเกบาไส้มะปูบาเนนะเมยะปะติสิงเนจุปะติสิงมาရှင်เอเปียอะตัก50คันยောက်จ้าหลุโลเมมะชาหลุโลยောင်ตะลงเนปะติสิงจีบิจนลั่นพยาพยาจันลาเรအကအတင်ကျနာတော့ဒီအကိုကြီးလားရပါရဲ့ဗျာအကောင်းဆုံးနှစ်ပန်းသွားကနေကိုတင်ပေးပါမယ်တင်ခကတော့200ထဲပါရှင်အဲ့ဗျာကျွန်ုပ်ကကိုကြည်နိုင်အောင်ကြည်ရကိုကြည်နိုင်ကခေါင်းကြီးပြလို့ငွေထုတ်ပေးလိုက်တယ်ဂိုင်းဆရာတော့ဒါဆိုကျွန်တော်ပြန်အောင်မယ်ဆရာကြီးကျွန်ုပ်အကတင်လို့ရပါမလားခင်ဗျာပတိစိန်ကကျွန်တော်ရဲ့တကူလုံးကိုအနုလုံပတိလုံးကြည့်ပြီးတကလားအကိုကြီးခန္ဓာကိုနူးညံ့မနူးညံ့စမ်းသက်ကြည့်ပြီးမှတိနိုင်ပါလိမ့်မယ်ရှင်အဲ့ဗျာကျွန်တော်အနေငယ်တွန့်သွားတယ်ဘလို့များစမ်းသက်မှာပါလဲကန်ကြည့်ရမှာပေါ့ရှင်အဲ့ဗျာကျွန်တော်ရဲ့အကြောချင်တွေပုံမို့တွန့်သွားသလားထင်ရတယ်ဒါပေမဲ့ကြုံတိုင်းရွာရဲ့စက်တေးဆောင်ဖြစ်ရမယ်သူပြီးပြီးကျွန်တော်ဟာမပြောပါလောက်ပွေဒုက္ခတွေကိုကြုံလွားနိုင်ရမယ်လို့ဆုံးဖြတ်ချက်ကိုချပါတယ်ကြည့်လေကြည့်ပါတကယ်နော်ဒါဆိုရင်အကိုကြီးကိုကန်ကြည့်တော့မယ်နော်ပတိစိန်ကကျွန်ုပ်ရဲ့လက်မောင်းရံပတ်ကြောရို့ခါးချေလက်တို့ကိုဖြစ်ပါတယ်အာရတယ်အိုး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 မစိုးပါဘူးမင်းသားလုံးလို့ရနိုင်ပါတယ်ဒါပေမဲ့ပထမဆုံး
အကိုကြီးရဲ့မာကျောတဲ့အကျောချင်တွေကိုအရင်ဆုံးရှော့ပစ်ရမယ်။ဒါနဲ့အီရိုပစ်ကစားဘူးလားယင်အီရိုပစ်တွေဘီရိုပစ်တွေကျွန်ုပ်နားမလဲပါဘူး။ကျွန်တော်ငငယ်ရတော့ရွာမှာဒိုးပြက်ဝိစာပေါ့ဗျာတော်ပါပြီတော်ပါပြီဒါလောက်ဆိုရင်သဘောပေါက်ပါပြီအခုကျမအဲကျွန်တော်လုပ်တယ်လို့လုပ်ပါပတိဆိုင်ရဲ့အမူအရာအတိုင်းအတတ်နိုင်ဆုံးကြိုးစားလုပ်ပါရယ်စမယ်နော်ကျွန်ုပ်ခန္ဓာကိုယ်ကဂျိုးဂျိုးချွတ်ချွတ်အမြင်လာတယ်1 2 3 4 5 6 9 10 10 9 6 5လက်မြောက်ခြေမြောက်တွေပါပါရယ်ကိုကိုကကားတွေလည်းပါပါရယ်ကျွန်ုပ်ကဇောကျွေးတွေပြန်လာတယ်ရှုမတော်ကြီးတွေမှာအန်ဒီယရှိရဲ့တိုင်းကြီးတွေကိုအမဲလိုက်ခဲ့စဉ်ကချွေးတတိတိမကြခဲ့ကျွန်ုပ်ကပတိစိန်နဲ့အကတင်ရမှာရိုးရိုးချွေးမကဇောကြီးများပါပြန်ရပါပြီဆက်ဆက်ဆက်ရကြီးခမရထထအကတင်နေရလားခမရအကမစသေးပါဘူးဒါတင်းနေတဲ့အကျောချင်နဲ့ရော့သွားအောင်လို့လုပ်တာပါကရဲဆိုတာဟာခေါင်းကားချေလက်ဤလေးချက်ကိုညီညွတ်မျှတာအချိုးကျအောင်လှုပ်ရှားခြင်းပါပဲစီနေဝါစီနေဝါစီနေဝါလေးစီနေဝါပတိစိန်ကနှုတ်မဆိုရင်ခြေလက်ခေါင်းခါအရင်အနှွယ်ကပြရဲကျွန်ုပ်ကတော့လိုက်ကပါရဲအမမအယွင်းယွင်းမယ်အိုးမဟုတ်သေးပါဘူးအဲ့ဒါလိုရတတပန်ရှိလာပြီနောက်ကျွန်ုပ်ဟာမြန်ရစာမြိုင်ထအတွက်မချီးမွှမ်းနိုင်ပေမဲ့မကဲရနိုင်တဲ့အစဉ်ကိုရောက်ခဲ့ပြီဒါကြောင့်ရွာပြန်လူအပ်တာတွေကိုပတိစိန်နဲ့တိုင်မရရဲကျွန်တော်မင်းသမီးတလက်ငှားချက်ပါတယ်ပြဆက်အတွက်ပါဘယ်နှညကမှလဲ3ညတညောက်90တော့ပေးရမယ်3ညဆိုတော့150ပေါ့ဟုတ်ကဲ့ရုပ်ချောချောရေကငှားပေးပါကျွန်တော်တို့မှာရှိပါတယ်ရုပ်ချောတာတော့မပူပါနဲ့တရုတ်ဆောင်လေကောင်းရပါစေမယ်တို့ပြီးတော့ဇက်ခုံအတွက်နှစ်ဖူးစီးတို့တိုင်ဖုံးတို့ပြဆက်အတွက်တော့ကအင်ကာပြီးတော့စိုင်းပါပေါ့ကျွန်တော်စရံပေးခဲ့ပါမယ်ကျွန်တော်တောင်းယူပါတယ်စိတ်ချပါခင်ဗျာကျွန်ုပ်ကပတိစိန်ကိုလူလားချက်တွေမှာကြားပြီးတော့ကြုံတန်းရွာကိုပြန်ခဲ့တယ်သူရဲကောင်းတဟုဟာတိုက်ပွဲအောင်မြင်ပြီးတိုင်းပြည်ပြန်ဝင်လာတဲ့ပုံစံမျိုးဖြစ်နေပါတယ်ရွာသားတွေအထူးသဖြင့်မင်းသားမင်းသမီးရှောင်းလွာတင်ထားသူတွေကကြိုဆိုကြတယ်ဆရာတော့ပြန်လာပြီဆရာတော့ဇက်ပစ္စည်းတွေငှားလို့ရရင်လားဗျညံရစာတုတ်ပြီးလုပ်ရင်မဖြစ်တာမရှိပါဘူးကွာပြဆက်မင်းသမီးပါငှားခဲ့တာဆိုတာဆရာတော့ချိုးရလာရင်ရုပ်ရှင်ဗီဒီယိုမင်းသမီးတွေအရှုံးပေးရအောင်လှတယ်ဟဲ့ဒါမှတို့ဆရာတော့ကအင်ကိုအရောက်မှာတော့ဇနီးမျက်နှာမကြည့်တော့မြင်နေကောင်းရင်နော်တော့ကတော့ပဲတော့ဘေးမှာအလေလိုက်နေလို့ရက်တွေတလောက်ကြာနေရလဲရှင်အကြောင်းနေမကြားချင်အဆုံးပါလားဗါရဲမင်းသမီးနဲ့အဆင်ပြေနေပြီဆိုဟင်ကတော့ပဲအာမဟုတ်ကဟုတ်ကကွာမင်းသမီးကိစ္စမနေကမှပါကိုသမီးအရွယ်လေးရှိပါသေးတယ်ဘာပြောရတော့တချင်းတော်ရှိသေးရမလားသမီးရဲ့ဥရုဘာလို့ဆိုတာလဲဟွန်းသိမြင်ကစိတ်ထင်နဲ့ဇိုးရွတင်နေချေပြီမတက်နိုင်အောင်ကျွန်ုပ်ကတမျိုးတပုံချော့ရတယ်မြင်ကလွဲရင်မိမအလုံးကကိုကိုတို့အတွက်ဖွဲနဲ့ဇကွဲကြီးပါပဲကွယ်ဒါပေမဲ့ချော့မှပုံမှတက်တဲ့လူတဘာဝအတိုင်းသိမြင်ကပို့လို့စိုးနေရတယ်တော့ယုံရမှာလားတော်အားကြောက်ခွေရမှာဖြစ်နေဖြစ်နေမှာဒါမျိုးတော့မျိုးမျိုးဒီကိစ္စကြီးကိုဘလို့ပြေလဲမလဲလို့အကြံထုတ်နေစဉ်တင်းမြင်ကစိတ်အဝင်စားဆုံးကိုတတိယလာလို့ကျွန်တော်ပြောလိုက်တာကမြင်မင်းသမီးလို့ဖို့ကားရောင်အင်ဂျင်နဲ့ထိုင်မသိမ်းထမိတ်တထေပါကိုကိုတို့ဝဲခဲ့သေးတယ်ဟင်တကယ်လားကိုကိုတို့နေပါမင်းသားကရောဘသူငှားလာလဲဘူဘူလားချမ်းချမ်းလားမိုးမိုးလားဟင်ကျွန်ုပ်လည်းဝင်းဖို့ချမ်းသာမိုးဝင်းတို့မနာလိုလားစွာဖြင့်မသိမြုံကြည့်ပြီးကျွန်ုပ်လည်းတော်ကြောင်တက်ကြောင်ဖွင့်ပြောဖို့စိတ်ကူးမိပါတယ်ဒါပေမဲ့ကိုကြည်နိုင်ရဲ့စကားကိုပြန်အမှတ်ရမိတာကကျွန်တော်တို့သာဒီကိစ္စကိုသိပါစေဘသူမှမပေါက်ကြားစေချင်အောင်အားလုံးမသိပါစေနဲ့ဆရာတော့အဲ့ဒီမင်းသားတွေထက်စိတ်ဝင်စားစရာကောင်းတဲ့မင်းသားနဲ့မင်းတွဲကားရမှာပါကွာအခုတော့မပြောပါနဲ့အောင်လို့ကျွန်တော်ဂတိပေးခဲ့ရလို့ပါကွာနော်မြင်ကျွန်ုပ်လည်းကိုကြည်နိုင်ရဲ့ပြဆက်မူချမ်းကိုယူကတကြီးပါစီအိမ်ကိုထွက်ခဲ့တယ်။မြင်ကစိတ်ကူးရှင်နေတယ်။တကြီးပါစီကဝမ်းသာအားရကြိုဆိုတယ်။ဆရာတော့အဆဆရာရာအစင်ချောရင်လားပြော။ချောပါတယ်တကြီး။ကျွန်ုပ်လည်းမြိုင်ထကောင်းကောင်းကတက်ပြီး။ဆိုင်းတို့ဇက်ပစ္စည်းတို့လည်းစရံပြီးခဲ့ပြီးမင်းသမီးလည်းငှားခဲ့တယ်။
ဒီကနေ့ပြဆက်အတွက်ဇက်ကောင်ရွေးချင်တယ်။တကြီးလူစုပေးပါအောင်။တကြီးပါစီကမောင်းထုတ်ပြီးတော့လူစုစေတယ်။ခဏမဆိုင်ပဲရွာသူရွာသားတွေရောက်လာတယ်။ကျုပ်တို့ကြုံတိုင်းရွာဖះပွဲမှာအထူးတင်ဆက်မယ့်ပြဆက်ချက်ကိုယခုဇက်ဆောင်တွေရွေးချယ်မှာဖြစ်ပါတယ်။မြန်မာစာတွက်ပြီးအောင်ဥဆောင်ရွေးချယ်ပါမယ်။ဒီတော့ပြဆက်ကားဖို့ရှောင်လွှာတင်ထားသူတွေကိုဒီကနေ့ဇလန်းအကြံပြင်ပြောပြပြီးဇက်ဆောင်တွေရွေးချယ်မှာဖြစ်ပါတယ်။ဆရာတို့ကျွန်တော်ပြဆက်မင်းသားရွေးပါဗျာနော်စင်စင်ဆဆလောက်ပါကွာကျွန်တော်လူပြောမခံပြစေနဲ့ဗျာဒါလူချွတ်လိုက်တာချွတ်လိုက်တာဒါပြရွှေရောကဘသူနဲ့တွဲမှာတော့ဗျာဟာရွှေရောကဘာလို့လို့ဘသူနဲ့တွဲရမှာလဲကွာကျုံတိုင်းရွာမှာရွှေရောကအလှဆုံးပဲဟာမင်းသမီးနေရာမရဘူးလားကျွန်တော်ဟာဘိုက်ကလေးရဲ့သဘောထားကိုယခုမှသဘောပေါက်ပါတယ်ရွှေရောကမင်းသမီးဆိုရင်ဘိုက်ကလေးကမင်းသားလောက်ချင်သူပဲမင်းအတော်ညံ့မှာလားဘိုက်ကလေးမင်းသမီးဆိုတာလှယုံတက်တက်နဲ့မဖြစ်သေးဘူးကွာတရုတ်ဆောင်ကောင်းမှုလူသေးတာတနည်းပြောရင်အချက်မရှိမှဖြစ်တာကွာမင်းသမီးရှောက်တဲ့အထင်းမှာရွှေထုတ်မပါဘူးဆိုရင်မင်းအံ့ဩသွားနိုင်မယ်ကျွန်တော်ကသူ့လကိုအားကိုးပြီးတော့ရှောက်မယ်ထင်တာဒါကြောင့်ကျွန်တော်ကကိုယ့်ရုပ်ကိုအားကိုးတာထက်ဆရာတုတ်ကိုအားကိုးပြီးတော့မင်းသားရှောက်ခဲ့တာပါဗျာဩဘိုက်ကလေးရဲ့ထို့စဉ်ကျွန်တော်တို့မင်းသားရှောက်ထားသူတွေပါကျွန်တော်လည်းမင်းသားဖြစ်လို့သူရဲ့ဥပဒေရုပ်တွေကိုကြည့်ပြီးစိတ်ထဲကျသွားတယ်။ကြည့်ပါတော့ရင်အိုးမှအာမနာတော့အမဲရွှေ့ရှုပ်များပဲ။ဟွန်းကျွန်တော်ဥပဒေလိုပုံလိုက်ရင်ခတ်မယ်။မပြောမပြီးမတီးမမီပါလား။ပြန်ဆက်မှာမင်းသားတဦးတည်းသာရွေးချယ်သုံးမှာဖြစ်ပါတယ်။ဒီတော့တယောက်ဆောင်ကောင်းသူသာရွေးချယ်ပြီးဂျန်တဲ့ပုံကိုယ်ရောအော်ပရာရင်းနဲ့ဇာတ်ရံတွေအဖြစ်လိုအပ်သလိုတင့်သလိုထည့်သုံးမှာဖြစ်ပါတယ်။သဘောတူကြပါသလား။ကျွန်တော်အမေကိုအလွယ်တကူမဖြေချကြအောင်မလျှော့ကြအောင်ကျွန်တော်ငွေများများထည့်ဝင်ပါမယ်ငွေများများထည့်တိုင်းမင်းသားလုံးလုံးမရှိအောင်တစ်ရုပ်ရည်နဲ့အတန်လိုပါတယ်နှစ်အနုပညာတတ်ခံလိုပါတယ်သုံးတင်လွယ်တက်လွယ်ဖြစ်ရပါမယ်အဲ့တော့ကိုမင်းသားဖြစ်နိုင်မဖြစ်နိုင်ကိုယ့်ဘာသာကိုယ်သဘောပေါက်ကြပါသဘောပေါက်ပါပြီမဖြစ်နိုင်ပါဘူးတိတ်မှန်တာပဲကိုเจ้าကိုတီးဖို့လိုတယ်ပြောစေးစရာကြီးဥဉာချံကကျွန်ုပ်စကားကိုထောက်ခံပါတယ်။ကျုံတိုင်းရွာရဲ့ပြဇာဝါဒနာရှင်များကိုကျွန်ုပ်စကားနည်းနည်းပြောပြရစေ။ကျွန်ုပ်တို့လုပ်တာဟာရွမ်းစီဒီဖျားစီကားတိုင်းမြိုက်ဖို့အတွက်ဖြစ်ပါတယ်။ကြာရအခန်းကအကောင်းဆုံးဖြစ်အောင်ကပြကြပါ။ဘေးနေရာမှာကမဲဆိုတဲ့သဘောမထားကြဖို့မေတ္တာရပ်ခံချင်ပါတယ်။သဘောပေါက်ပါပြီဗျာ။မပေါက်လို့လည်းရမှာမရတဲ့ဥစ္စာကို။ကောင်းပါပြီ။ဒီကနေ့ညနေကစပြီးတော့ဇက်တိုက်ပါမယ်။ပြန်ဆက်ထဲမှာပါဝင်လူသူတွေညနေ၄နာရီမှကျွန်တော်အိမ်ကိုအရောက်လာကြပါဇက်ကောင်တခါတည်းရွေးပါမယ်အော်ပရာရှင်မှာပါဝင်ခြင်းသူတွေအတွက်တော့နက်ပြန်ကမနက်ဥအေယာချန်အိမ်မှာဇက်တိုက်ကြပါမယ်သူတို့ပြန်သွားတဲ့အခါဇက်တော့မင်းသမီးဆယ်လနဲ့မြိုင်ထအောင်ဘယ်မှာတိုက်မှာလဲဒါလျှော့ဝက်လို့ရမှာဆိုတော့တကြီးအိမ်မှာပဲနေ့လယ်ပိုင်းချိန်ပေးပါဗျာဆရာတွတ်တော့လက်မလဲအောင်သင်ပေးရမှာဆိုတော့အတော်တော့ပင်ပန်းမယ်ဗျာကိစ္စမရှိပါဘူးဗျာနားနဲ့မျက်လုံးကောင်းရင်တက်ကြမှာပေါ့ဗျာစူးစမ်းရမှာပေါ့ဇက်ကဖို့စရင်တင်ထားသူတွေကိုဇလန်းဖက်ပြပြီးနောက်ဒါဇမင်းသားတော့နောက်ဆုံးမှရွှေ့ပြီးမင်းသမီးမျိုးကလာမှဆက်တိုက်ပေးပါမယ်အခုဇက်ရံတွေအရင်ဆုံးရွှေ့ပါမယ်မင်းသားတငယ်ချင်းတွေကဂွတ်တို့အရင်ဆုံးရွှေ့ပါမယ်ပြဇက်ကလို့သူတွေကဘသူ့ကိုရွေးချယ်မလဲလို့စိတ်ဝင်စားစွာစောင့်ကြည့်နေကြတယ်။ကျွန်ုပ်ကထိုင်းနေသူတွေကိုတစ်ချက်ဝေးကြည့်လိုက်ပြီးတော့ပိမ့်ပိမ့်ရှိရှိလူရဲ့ကိုဖိုးချိတ်မင်းကွားတော်အဖြစ်တရုတ်ဆောင်ရမယ်။ပိမ့်ပိမ့်ရှိရှိကိုကွားတော်တဲ့မင်းသမီးရဲ့မောင်လေးမောင်ပြိုင်ရဲ့နေရာမှာလူခန့်ငငယ်တဦးကိုရွေးရမယ်။ရှေ့ရသူငယ်ထဆန်းမင်းဘသူသားလဲ။နမယဘလူခေါ်လဲ။ဦးစိတ်သူဒေါ်ခွေးမရဲ့သားကြီးကန်းပါအေးကောင်းနေစိတ်တို့ခွေးမရဲ့သားကြီးကန့်ကိုမောင်ပြိုင်နေရာမှာရွှေးလိုက်ပြီလောင်တလူလူအားပေးတလူလူဝေဖန်တန်တွေကထွက်ပေါ်လာတယ်ကျွန်ုပ်ကလည်းရှင်းပြမနေတော့ဘူးရွာပြဆက်အတွက်အကောင်းဆုံးကိုဖန်တီးပေးရမှာတဖြည်းဖြည်းတော့သူတို့နားလေသွားကြမှာပါဒီလိုနဲ့မုံဆိုးမအကျော်တဲ့ဒေါ်လှလေးစိန်မင်းသားမိခင်အဖြစ်မသိမြင်တကြီးအဖြစ်အယက်သမားစိုးပေကို၎င်းတကြီးသားအဖြစ်မှုန်တေတကြီးကတော်အဖြစ်ဒေါ်ပန်းကြီးမျိုးပိုင်အဖြစ်ဥပြားကြီးကို၎င်းရွေးချယ်လိုက်ပါတယ်။တကြီးသားနဲ့စိုးဘော်စိုးဖက်လူစိုးတစုကိုရွေးတဲ့အခါ
စံဖူးနဲ့ကြာယူလို့ပါဝင်လာကြတယ်။ကျွန်တော်တို့ဒိုင်ပင်များများသုံးပေးပါဆရာတော့ကျွန်တော်တို့လေပေါ်ကနေခဏခဏဒိုင်ပင်ပြတ်တက်ကြလို့ပါ။ကောင်းပါပြီကောင်းပါပြီ။ကဲကဲကိုပါဝင်မဲ့အခန်းတော့လိုက်ပတ်အောင်အဝတ်အစားတွေရှာဖွေထားကြပါ။ကဲကဲမင်းသားဆက်ရွေးကြရအောင်။လုပ်ချင်တဲ့သူတွေမတက်ရက်ကြပါ။ထားရက်သူစိတ်ဥခန့်ရှိမယ်။မင်းသားလှုပ်ချင်သူတွေကိုအမှုအရာနဲ့အတန်ဆက်ရမယ်။ပထမအမှုအရာဆိုတဲ့နေရာမှာအားရပါရရှိပြရင်ချက်ချင်းတည်ပြက်။နောက်မျက်ရည်ကျရင်ငိုပြရမယ်။ကဲမင်းလှုပ်စမ်း။ကျွန်တော်လား။သွားကျိုးပေါ်အောင်လှုပ်တန်ကြီးနဲ့ရှိပြနေပြီ။ကဲကွာတည်ပြီးတော့ငိုပြစမ်း။ဟင်ငိုလို့လည်းမရဘူး။မျက်နှာကြီးကရှုံ့တော့သွားတယ်။ရှိမှန်းငိုမှန်းမသိရဘူး။မြေကြီးကလည်းအကျိုးစားဆုံးညှစ်ထုတ်ပေးမယ်လည်းမထွက်ရှာပါဘူး။ရက်တော့ရက်တော့ရုပ်ကလွမ်းစရာမဖြစ်ပေနဲ့ပရိသတ်ဖနှောင့်နဲ့နှက်ချင်စရာရုပ်ဖြစ်နေပြီ။နောက်တစ်ယောက်ဆက်လုံစမ်း။သူငင်နာကမစင်မျက်စကပြစ်နေသေး။ရီတော့လည်းမျက်စပြစ်၊ရီတော့လည်းမျက်စပြစ်ပြင်းနဲ့တီတော့လည်းမျက်စတပြစ်ပြင်းနဲ့ဒါလို့ဆိုရင်သိပြီတော်တော့မင်းငုံရင်ပို့ဆိုးမယ်။ရက်နေသူတချို့ကပြန်ထိုင်သွားကြတယ်။ကိုချင်းတွေကိုတိသွားကြပြီ။ဒီပြိုကြီးစောတံမောင်နဲ့တာတွန်းအောင်ကတော့ရက်နေစေဇွဲကောင်းလာတယ်။ကဲစောတံမောင်ကျွန်တော်မင်းသားလုပ်ဖို့မဟုတ်ပါဘူး။မင်းသမီးအကိုကြီးအခန်းကလှုပ်ချင်တာပါ။အိုးကျွန်တော်ရဲ့ပြဆက်မှာမင်းသမီးအကိုမှမပါတာ။ဒါဆိုရင်မင်းသမီးအဖေခန်းကရောဆရာတော့မင်းသမီးမှာမောင်လေးတဦးတည်းပဲရှိတယ်။အကိုလည်းမရှိဘူး။မိဘလည်းမရှိဘူး။ဘာဆိုဘာမှမရှိဘူးကွာ။စောတံမောင်ကစိတ်ပြက်လက်ပြက်ဖြစ်ပြန်ထိုင်သွားတယ်။လက်ဆက်သက်တော့မင်းသမီးနဲ့အနီးကပ်တွဲကျင်သူလည်းရှိပါသေးတကူ။ကဲတာတွန်းအောင်စမယ်။တာတွန်းအောင်တဟားရှိတော့တယ်။ပူလိုက်သေးလိုက်ရှိနေရမှမျက်နှာကိုလဝါတစ်ချက်တက်ပြီးတီးပြစ်လိုက်ပါတယ်။ပြီးတော့မိုင်တွေသွားကဝမ်းနဲ့ရိတ်တွေပေါ်လာပြီးတော့မျက်ရည်တွေပူပူပေါက်ပေါက်ကျလာတယ်။ဟာတဲကောင်းပါလား။တာတွန်းအောင်ကဒါမှမင်းသားကွာ။တာတွန်းအောင်ကအရှက်အမဥပဒေရုပ်ရှိပါတယ်ကျွန်တော်လိုပဲကြုံတိုင်းရွာအတွက်နှစ်စင်မင်းသားကောင်းတက်လက်ရှာတာပေါ့စူးစမ်းစမ်းပါကွာကဲဒီကနေ့ဇက်တိုင်မှာကမင်းသားရဲ့အမေဒေါ်လာလေးစိန်ကိုတကြီးသားတာတယ်နဲ့လူစိုးတစုကမေးတယ်ဒေါ်လာလေးစိန်ကတားကိုနှိမ့်ဆက်မှာစိုးတာနဲ့မတိဘူးလို့ဘူးခံတယ်အဲဒီမှာတကြီးသားတာတယ်တို့အော့ဆိုကဒေါ်လာလေးစိန်ကိုနှိမ့်ဆက်တဲ့အခမ်းပဲကဲမသိမြင်တဲ့မုံတီတို့လူစုတိတိကျကျနားထောင်ကြနော်ဘလို့နှိမ့်ဆက်ရမှာလဲဆရာတော့အသေးစိတ်တော့သူစညုံးနေမှာရေးမထားပဲဦးဒါပေမဲ့ကျွန်တော်ဖြည့်ဆက်ထားတဲ့အသေးစိတ်နှိမ့်ဆက်ခံကိုနားထောင်ကြပါတက်ထမင်းစပွဲကိုလွင့်သွားအောင်အကန့်ပြက်နဲ့ဒေါ်လာလေးစရင်ပါကိုတစ်ဖက်ကို3ချက်စီရိုက်စုစုပေါင်း6ချက်3နံယူတစ်ဖက်ကို2ချက်စီဖြင့်စုစုပေါင်း4ချက်တိတိကန့်ပြက်4ကြော2ချက်နှအုံ3ချက်ကျွန်ုပ်ကအတိအကျရေရွတ်ပြနေစဉ်မသိမြင်ကအထင်တော်လွဲချေပြီတော့ကတက်ပြီဒါတော့ညာအကုန်မဲလားဒါကြုတ်ကိုတေချောင်းကြံစီတာပေါ့လေပြောစမ်းပြောစမ်းမမဟုတ်ပါဘူးမြင်ရဲ့ဇလန်းအရာမို့ပါဒါမှမင်းသားအမေကိုပရိသတ်ကတနာကြအောင်လေတော်တန်ယုံနှိမ့်ဆက်ခံဟန်ပြတာနဲ့ပရိသတ်ကသဘောပေါက်တယ်ရှင့်ကြမှာဟွန်းတော်ပြီတော်ပြီကျုပ်မင်းသားအမေအခန်းကိုမလုံနိုင်တော့လုတ်ချင်တဲ့သူလုတ်ပလိစီထားပဲဇက်တိုင်းမဲ့သူတွေကကျွန်ုပ်ကိုပြုံးစီစီနဲ့ကြည့်ကြကုန်ပါတယ်တောင်းမှန်ပါတယ်မြင့်တဘောကြနှိမ့်ဆက်ခံကိုရှော့ပါမယ်ဟုတ်ပြီလားဒါပဲနော်ရိုက်တာကန်တာကြောက်တာလူကိုမထိစီနဲ့နော်ဟွန်းရှာကလေးကအလျှော့ပေးပေါင်းလာရတဲ့မိမတေးတဲ့ထီအလျှော့ပေးပေါင်းရအောင်ပါလားမသိမြင်နောက်တနေ့မနေ့စောစောမင်းသမီးဆယ်ဦးကိုမြိုင်းထအတွက်တကြီးပါစီအိမ်မှာအကတင် जा ပေးနေစဉ်ဆရာတော့မြို့ကပြဆက်မင်းသမီးဆိုတာအခုအိမ်ကိုရှောင်နေပြီအဲ့ဒါကဲမြင့်ရေမင်းလိုက်သွားနေပါအောင်ကျွန်ုပ်ဒီမှာတနင်္လာတင်ပေးနေအောင်မယ်တင်းမြင့်ကအကတင်ရမှာဆင်းသွားတယ်ကြံမင်းသမီးကိုလက်ကိုစိုင်းတကြောစီကပေးရနဲ့ကျွန်ုပ်နဲ့နှစ်ပါးသွားတယောက်စီကရမှာဖြစ်ပါတယ်တယောက်ကိုတချင်းတပုတ်စီလောက်မတူအောင်အကတင်ထားပေးပါမယ်တေချာလေးကျင့်ကြပါတနိုင်မြဇက်တိုင်ပြီးလူစုခွဲခဲ့ကြတယ်။ကျွန်တော်အိမ်ဝမှာကကာလာသားတွေတယုံယုံ။ဟင်?ဘာလုပ်နေကြပါလဲ။ကာလာသားတွေကကျွန်တော်ကိုမြင်မှကိုရှိန်သက်ကအရှိုးရှိုးပြန်သွားကြတယ်။အိမ်ပေါ်မှာကလူပရိသတ်ကြံနေသေးတယ်။
ငယ်လေးငယ်ချောလေးချောရယ်နော်တာတွန်းအောင်တော့ပွားတာပဲဟဲ့ရှေ့ကထိုင်မားဖြို့ပြန်ကြပါပြန်ကြပါမင်းကလေးတဦးတည်းကိုဒီလိုဝိုင်းကြည့်နေတာမသင့်တော့ပါဘူးဇက်တိုက်မှလာကြည့်ပါကျွန်တော်ပြောမှထပြန်ကုန်ကြတယ်ဒါရောင်ခြံဝမှာရစ်တည်ရစ်တည်ကြံ့နေပါသေးတယ်အညီရှိရာရှင်အောင်ချင်းကသဘာဝတရားပဲအားနာလိုက်တာဗျာရိုင်းရကြနေပြီလားမသိဘူးရပါရဲ့ရှင်ကိစ္စမရှိပါဘူးကြည့်ကြပါစေနှင်းခင်ခင်လို့အမည်သိရတယ်မင်းသမီးကလေးကသဘောတရားပြေဝလာပါတယ်တနေ့မှာတော့ကျွန်တော်တွေ့ပေနေမင်းသမီးနှင်းခင်ခင်တို့စကားစမြေပြောနေကြတာကနှင်းခင်ခင်နှစ်ပါးသွားကတက်လာရင်ဟုတ်ကဲ့ကတက်ပါတယ်ဦးဒါဆိုကျွန်တော်ကိုတခုကူညီပေးနိုင်မလားမသိဘူးပြောပါဦးရဲ့ဘာကူညီရမလဲကျွန်တော်ကအခုမင်းသမီးဆက်လက်ကိုမြိုင်ထတင်ပေးနေရတယ်ခက်တာကျွန်တော်ကမင်းသမီးကောက်မကျွမ်းကြအောင်အကနဲ့တခြင်းကိုသူတို့ကိုနှင်းခင်ခင်ကတင်ပေးနိုင်မလားရှာပါရဲ့ဦးရဲ့ကျမတင်ပေးပါမယ်ဂျေဆုတင်လိုက်တာဗျာဒီလိုနဲ့ကျွန်ုပ်မှလွန်စွာမှတာဝန်ပေါ့သွားချေပါရဲ့ယခုအခါပြဆက်တိုက်ခြင်းရင်းကခြင်းကိုဦးအေယာချမ်းအိမ်မှာတလဲကျွန်ုပ်အိမ်မှာတလဲဘာစီအိမ်မှာတလဲလုကင်ခဲ့တာကပီစီလူနီးပါဖြစ်နေပြီဖျားပွဲတော်အတော်နေလာပြီတကြီးပါစီကိုပဲပျက်စီးတယ်ကိုအကူညီတောင်းရမှာပဲဇက်အတွက်လိုတဲ့ဆိုင်နဲ့ဇက်ဝင်ပစ္စည်းအလုံးအတွက်ကျွန်တော်စရံပေးပြီးသားတကြီးကပတိစိန်စီလူလွတ်ပြီးတော့တည်ယူဖို့စီစဉ်ပေးပါကျွန်ုပ်ဒီမှာဇက်ကိုအချောတိုက်ဖို့နေခဲ့ရမှာမို့ပါတပေါင်းပွဲတော်ရန်နီးကန်လာပြီဖြစ်လို့လွမ်းစီဒီဖရားနေကွက်လက်မှာဇက်စိန်ထိုးကြတယ်ထိုးရက်များမှာကျွန်တို့ကြုံတိုင်းသားတို့ရဲ့စုပေါင်းညီညွတ်မှုပြပွဲကြီးဆိုရင်လည်းမှားမမထင်ပါဘူးကတုတ်ပြီရဲ့တို့တို့အခုရက်တွေဟင်းကုံတက်တာနဲ့တော့ဟေးဘာဖြစ်လို့လဲနင်းခင်ခင်လည်းတယောက်တူးနေဥစ္စာထွေတာမချက်ပါနဲ့ကွာအားနာစရာချင်းတော်လည်းကျုပ်ပြောတာဆုံးအောင်နားထောင်စမ်းပါအောင်နင်းခင်ခင်ကြောင့်ဟင်းကုံတက်တာတားတော့ဟိုကလာတာလာဖို့ဒီကလာတာလာဖို့တနည်းကို၄-၅ခွက်မကပါဘူးတော့အမဇောဓမာဆိုမင်းသမီးချိုးဖို့ရှည်တော်လာထမ်းပေးသေးတယ်အေးလေမကြတော့ပါဘူးဇက်သုံးညကပြီလို့နှင်းခေခေပြန်သွားတဲ့အခါဒီကိစ္စပြီးသွားမှာပါကွာမထင်တဲ့တော်ရဲ့ကာလာသားတွေကနှင်းခေခေလို့လှလဲလှတော်လေးတော်တဲ့မင်းကလေးကိုဂျုံတိုင်းရွာသားတဦးနဲ့ညအောင်အပြိုင်ကြိုးစားနေကြတာသူတို့အပြောကတော့ဒီတဦးတယောက်တည်းအတွက်မဟုတ်ဘူးတဲ့ရက်ရွာအကျိုးတဲ့တော်ရင်ဟေးတကြီးပါစီဦးဆောင်တဲ့ဆိုင်းအပါဝင်ဇက်ဝင်ပစ္စည်းတွေတင်ဆောင်ထားတဲ့လှိမ်များရွာတွင်းကိုဝင်လာတယ်ဟေးဆိုင်းလေးတွေရောက်လာပြီဟေးဟေးနော်ကျွန်တော်လည်းလက်မလဲအောင်ညွှန်ကြားရခြင်းပဲကဲလာဇက်ပွဲဝင်တွေဒီညဆိုင်းနဲ့အပီးတိုင်မယ်ဝတ်စုံနဲ့အစုံဝတ်ကြပါဆိုင်းဆရာတွေခင်ဗျားတို့ဆိုင်းဝိုင်းကိုတခါလေးပြင်ပေးကြပါကျွန်တော်တို့တီးဝိုင်းနဲ့အကြနာကကြမှာမို့ပါဆိုင်းသမားတွေဆိုင်းပြင်ဆင်နေကြတာကိုကြည့်ရေဖန်တန်တွေထွက်လာပါတယ်ဝေဖန်ရေးကမျိုးဖြစ်ဖြစ်တော့ဖြစ်ဖြစ်လူရှိရင်ဝေဖန်ရေးရှိမိသားဟင်ဆိုင်းဝန်းကလည်းနတ်ဆိုင်လားကွာပတ်တချမ်းဝိုင်းမယ်အေးကွာစုံမှာမဟုတ်ပါဘူးဝေဖန်တန်ကြတော့ဘိုက်ကလေးကတော့ဟောက်တယ်အကုံကြတက်တောင်ဆရာတို့ကစီစဉ်ပေးတာဗျဗစက်အာရင်လေးရှင်မနေကြပါနဲ့ဟောဘာမဟုတ်တဲ့ကိစ္စနဲ့အချိန်နေတင်းမှမလာဘူးဖြန့်ဖြေးရတယ်ဟေးဘိုက်ကလေးမတီးရသူတွေရဲ့ဝေဖန်ရေးကိုလက်မခံပါနဲ့ကွာသူတို့နားမလေလို့ပါဇက်တိုက်တဲ့အခါတိသွားပါလိမ့်မယ်ဒီလိုနဲ့တကယ်တကယ်ဇက်တိုက်တဲ့အခါပတ်တချမ်းဝိုင်းဖြစ်တဲ့မိုးတီတာနဲ့တပင်ကဂျုံတိုင်းရွာသားတို့ရဲ့သဘောကျဆုံးတီဝိုင်းဖြစ်ခဲ့ရတယ်ကျုပ်တို့အထင်သေးမိတာမှားတယ်ဗျာနောက်ကိုစင်ကျင်ပေါ့ဗျာကဲကဲလက်ပြန်ကဇက်တိုက်တာနားပြီးတပတ်ခါကြတော့ကရတော့မယ်ကို့တာဝန်ကိုအကောင်းဆုံးယူပြီးတော့ကျူးစားကြပါမင်းသားကြီးစိန်တွတ်ပြီးဦးစီးတဲ့ဇက်တပင်ကျောင်းသားရွာသားတွေအထူးပါဝင်တင်ဆက်တဲ့မင်းသားကြီးစိုင်းတွတ်ပြီးဇက်သပင်ဆိုပါလားဝေတောက်ကျိုးနဲ့တွတ်ပြီးပါလားကျွန်ုပ်များအပြစ်တင်ချောင်မလားမသိဘူးပါစေကိစ္စမရှိပါဘူးဆရာတို့ရဲ့ဆရာတို့တကယ်ဦးစီးပြီးတော့အပင်ပန်းခံခဲ့တာပဲဟာတဆင့်စကားတဆင့်နာနဲ့ကျွန်ုပ်ကိုယ်တိုင်ကပြမဲ့တရင်ကရိုးမတခွင်ရွာဆောင်ကိုပြန့်နှံ့သွားတော့ရွာပေါင်းဆောင်မှာလှင်းနဲ့တပုံလှင်းနဲ့တမျိုးခြေချင်းတပွဲလာကြကုန်ချီကကျုံတိုင်းရွာမှာပွဲကင်းလေးက
ကျက်ပြန့်မကြာစီကားနေပါတော့တယ်။ဘိုက်ကလေးကမင်္ဂလာတည်တင်းကိုကျွန်ုပ်ရှိရာဇက်စင်နာကိုလာပေါ်တယ်။ဖြာရီအကုန်ရောင်းထွက်တယ်ဆက်တော့။ဟေးကောင်းတယ်ဟေ့။ဒါပေမဲ့ကျွန်ုပ်တို့ချုံရင်းချက်မရှိအောင်လုပ်ကြရမယ်။လူမုံတို့အဖွဲတော်ကအမားမျိုးမရှိအောင်လုပ်ကြရမယ်။ဥပမာမီးဆက်ပြက်တာတို့သူအယိုးကျွပြီးတော့ဇက်ခုံပေါ်မှာမှန်တာမျိုးတို့တမင်ကောင်းပြုတ်ကြတာတို့ခေါင်းဆောင်ပြောင်းပြန်ဖြစ်တာတော့မရှိနိုင်တော့ပါဘူးဗျာ။ရှာမအော်ပရာမှမပါတာ။အေးအခုလုံးမဲ့ပုံနာရှင်အကုံကြတက်တာပြီးကြည့်သူကြိုက်အောင်လှုပ်ထားရတော့အမားနဲ့မှဖြစ်မှာကွာ။ဘိုက်ကလေးကရွှေထုတ်တရဇက်ထဲမပါတာနဲ့သူလည်းတရုတ်ဆောင်မလျှောက်တော့ပါဘူး။ဒါကြောင့်အခန်းဝင်အခန်းပြောင်းအတွက်ဇက်ခုံမန်နေဂျာဖြစ်သူ့ကိုကျွန်တော်ခန့်ထားရတယ်။ကလကာဆွဲငပြူးနာအောင်လေတေချာစေဖို့အထက်ထက်တတိပေးရတယ်ဝီစီတန်ကိုမပြတ်နားဆင်တော့ကလကာမချရင်အကရက်ဖို့ခတ်မယ်စိတ်ကြပါစရာတော့မင်းသားအဝတ်အစားချင်းနဲ့ဟိုပြေးမှလိုက်ဒီပြေးမှလိုက်နဲ့ဗျာများနေကျွန်ုပ်ကိုတကြီးပါစရာပင်တောင်းမှန်တားမြစ်ယူရတယ်ဆရာတော့ဒလာကြီးပူပင်မနေပါနဲ့ဗျာကျွန်တော်တို့လည်းရှိသားပဲဟာကဲလိမ့်ချေဖို့လုပ်ပါအောင်ရှခုချိန်မှာကျွန်ုပ်နဲ့တကွဇက်ကမဲ့သူအားလုံးမိတ်ကက်လိန်အဝက်လင်းနေကြပြီမိတ်ကက်လိန်ပေးသူကဗရုံးစိန်တပည့်မသိမြင်သိမြင်ငါ့ကိုအပြိုလေးနဲ့တူအောင်ခြေပေးနော်ကောင်မဟယ်လိုဟယ်လို testing 1 2 3 ရပြီအခုချိန်ရစပြီတမျိုးတစ်ပါးသားထူးရအောင်ဂျုံတိုင်းရွာသားများရဲ့ပုံနာရိမ့်နဲ့စပြီဖြောပြေးပါတော့မယ်ခင်ဗျာကလကမဖွဲ့မီတချင်းတန်ကညညာစွာထွက်ပေါ်လာတယ်ပရိသတ်ကဩဘာပေးတံတွေညံမစဲတသေးသေး။ကောင်းနေဟိဒါမှကြုံတိုင်းသားကွာ။ရီလေးရှိရတယ်။အကုံကြလဲအလုံးတက်တာတာပဲဟဲ့။ပုံနာရင်ပြီးတော့ဆက်လက်ကြည့်ညတာကယခုချိန်အစပြီးဇညုံးစရာကိုကြည့်နိုင်တဲ့ဒရိုက်တာမြန်ရစာတွတ်ပြီးရဲ့တာရင်ကိုဒါထင်နေဆိုတော့စင်တင်ပြဆက်ကြီးကိုစတင်မာတော့မယ်။မင်းသားတာတော့အောင်မင်းသမီးနှင်းခင်ခင်အောင်ကျော်စို့ကြည်ကနူကအမားရွေးမရှိတဘာဝကြစွာကပြကြရင်ပြိသက်ကိုဖန်ဆားနိုင်ပြန်ပါရင်ပြဆက်ကအမားရွေးခင်းနေလို့ကျွန်ုပ်မှဝမ်းသာအားရဖြစ်မိပါတယ်ဒါပေမဲ့မကြမီပထမဆုံးဖြစ်ပေါ်လာတဲ့အမားရင်ကအနည်းနှင်းခင်ခင်ကရေခက်ပြန်လာချိန်မှာတာရင်ဆန်ဖူးကြာရူးနဲ့ဆုံကြရတာရင်ကအနည်းကိုချက်ရေးဆိုပြီးဆွဲလာရန်လာပြကန်းမယ်အိုးလွတ်လွတ်ရှင်တို့မစော်ကားနဲ့နော်တာရင်ကိုဘာတင်လို့လဲအနင်းကိုချက်ရမှကျင်းနဲ့မှာနော်တာရင်ရဲ့ဆွဲလွှဲမှုကြောင့်ရေအိုးလွတ်ကျကွဲသွားပုံထို့စဉ်တာတို့အောင်နဲ့ကွာတူတို့ဝင်လာသူတပြန်ကိုတပြန်ထိုးကြိတ်ကြစံဖူးနဲ့ကြာယုတ်ကတိုင်းပင်ထိုးကြတယ်ဇက်တိုက်စင်ကအတိုင်းကွက်တီဝင်ပေမဲ့ထိုးစင်ကရေအိုးကွဲများမပါပါဘူးတကယ်မှာတော့စံဖူးနဲ့ကြာယုတ်မှာချက်ချင်းပြတ်မထနိုင်ကြတော့ပါဘူးရှိဦးကွဲချုံတွေရင်ဘက်ကိုစူးကုန်လို့ပင်ပရိသတ်ကတဘာဝကြလို့လက်ခုတ်တန်တပြောင်ပြောင်ပရိသတ်မတည်အမားပင်ဒုတိယမှားသူကတေးမြင်မယ်တာရင်တို့အုပ်စုကမင်းသားအမေကိုနှိပ်စက်ချေရဇက်တိုက်စင်ကမတည်မြင်မှရိုးရိုးလေးငိုပါလို့ကျွန်ုပ်စကားနားထောင်ခဲ့ပေမဲ့ယခုဇက်ခုံပေါ်မှာတော့ပြုတ်ရက်လိုက်ကြတာရှင်ဘသူမျက်နှာမှလူမထင်ဘူးအိုးတာရင်ရဲ့ငါလင်သားရှင်နင်းမလွယ်ဘူးငိုချင်းချင်းချလိုက်ချေရဆိုင်းမှလည်းချက်ချင်းငိုချင်းချလိုက်ရတယ်။ပြဇက်ကငိုချင်းလေးပါတကူကဘယ်လိုပင်ဖြစ်ပါစေဒီနှစ်ချက်မှသာမှပြီးပြဇက်တစ်ပုတ်လုံးရှော့ရှော့ရှူရှူဖြစ်သွားချေရကျွန်ုပ်တက်ပြင်းချရတယ်။တော်ပါသေးရဲ့ဆက်လက်ပြီးမြန်ရစာမြန်ထနဲ့ဖြောပြေးပါတော့မယ်။အစီစဉ်ကြောင်ညာသူကကြောင်ညာလိုက်တာနဲ့ပရိသတ်ရဲ့လက်ခုပ်ဩဘာတန်ကြီးကရုံးပွင့်ခမန်းစူညံသွားတယ်။တတိပါကလကကြီးဟာပွင့်သွားချေပြီမင်းသမီးကိုလက်ကညညာစွာကနေတယ်ကျွန်ုပ်ကတောင်ရှိချိတ်ကိုမကမကနဲ့ကျွန်ုပ်နောက်မှာမသိမြင်ရဲ့အောင်မြင်ထဲဝါစွာဟေးလိုက်တန်ကမိုးရံသူတိုင်လွင့်ပြန်သွားတယ်စိုင်းတကြော့မှာကျွန်ုပ်ဟာကွေးကောက်စွာနဲ့ကပြတ်လိုက်ပါတယ်မင်းသမီး၅ယောက်တွေခွေးထိုင်ကြစဉ်ကျွန်ုပ်ဟာပထမဆုံးမသိမြင်နဲ့တွဲပြီးတော့အမြင်ထကားတယ်ကျွန်ုပ်တို့ဆုံတွေ့ရအထိုင်အထမြိုင်ထကိုလက်လပပကြီးကပြီးနောက်ဆိုင်းချမှာကျွန်ုပ်ကတောင်ရှိပစိုးအောက်စာကိုခြေဖျားနေခက်ပြီးမအပ်တယ်ဘလို့ဖြစ်သွားလဲမသိဘူးပ
အစိုးကျွတ်သွားစေရာမြိုင်ထမှာတော့ဟာတာတွင်နဲ့ဆရာတွတ်ပါလားကျွန်တော်ကံကောင်းချင်လားကံဆိုးချင်လားမပြောတတ်ပါဘူးလုံချီကြွချချင်းကိုကျွန်တော်ထွင်တယ်လို့ထင်ကပရိသတ်ကသဘောကျမဆုံးရှိသွားတယ်ထို့ကကျွန်တော်လည်းပရိသတ်ကြိုက်ချော်လေးရောထိုင်ကနေရှာပါတော့တယ်ဘရာဗိုဒီနေ့ကံမကောင်းပါလားပွဲချီသုံးချီစလုံးအဲ့ဒီတောင်ရှိကြွချခန်းကိုကြည့်ကပြလိုက်ရပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်